ကျေးဇူးတော်ရှင်အဂ္ဂမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘော့တွင်12ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်အနုရထယဟန်ဒိဋ္ဌိဝိစီကိစ္စကွာပြီးယဟန္တာဖြစ်ပုံတရားတော်တရားထုံးတဲ့ပုဂ္ဂိုလ်များတရားလည်းအထုတ်ကြပါပဲအထုတ်တဲ့ပုဂ္ဂိုလ်များသည်မိမိရဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုသိမှုကိုရှင်းထားမှသက္ကာရိရှိအသိနဲ့ပြုတ်တယ်လို့မှတ်ရမယ်နော်မိမိရဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုသိရမယ်မိမိရဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်သိရမယ်နော်မိမိရဲ့ခန္ဓာပရိစ္ဆေသမုပ္ပါဒ်ဆိုတော့သာသံပါနေမိမိရဲ့ခန္ဓာဖြစ်စဉ်ကြီးတန်းနေတာသိရမယ်အဲ့ဒီတန်းနေတာသိတော့မှဒိဋ္ဌိကမကန့်နိုင်တော့ဘူးတဲ့။ဩခန္ဓာဖြစ်ခြင်းကဒီတိုင်းတန်းနေတော့ဒီတိုင်းခန္ဓာတွေကတန်းနေတာပါလား။ပုဂ္ဂိုလ်တ attva ငါသူပါယောက်ျားမိန်းမတွေမပါပါလားဆိုတာကိုဖြစ်ခြင်းကိုသိထားတော့မှကိုညာနဲ့ကိုဝေဘံပြီးကိုသိထားတော့မှပုဂ္ဂိုလ်တ attva ယောက်ျားမိန်းမဟာသမုဒိသစ္စာနဲ့ကရှင်းရတယ်လေ။ဥပဒနာရှုတဲ့ဉာဏ်ပရမတ္တသစ္စာတွေ့အောင်ရှာရတဲ့တွေ့တဲ့။ဒိဋ္ဌိပြုတ်ပြီးဒီကလာသွားပါလေ။ဒီလိုဒီပြုတ်ပြီးဒီကလာသွားတော့မှဝိပဿနာရှုလိုက်တဲ့အခါကျလို့ရှင်းပြန်လွယ်ရကြီးအပြည့်တန်ရောက်တယ်လို့တရားဓမ္မတွေမှတ်ထားရမှာနော်။ gain ဒါဖြင့်နုယာရကဆုံးကုန်မဆုံးသေးဘူးနုယာရဝတ္ထုကတရားဓမ္မတို့ယခုပေါ်လာတဲ့ပရိစ္ဆေသမုပ္ပါဒ်လည်းယခုခန္ဓာဖြစ်စဉ်ပဲဆိုတာလည်းမှတ်ထားရမှာနော်။ gain ဒါဖြင့်စဉ်းစားကြဆိုယခုပေါ်တဲ့ပရိစ္ဆေသမုပ္ပါဒ်ကိုမနေ့ကလိုပဲအစကပြလိုက်တဲ့အခါကျတော့ဓဂရမတို့အာယုန်တစ်ခုကိုမြင်တယ်ဆိုတော့သကုံစပရိစ္ဆာယူပိစ္ဆာပုတိသက္ခဝိညာဏံဆိုတဲ့မြင်စိတ်ကလေးပေါ်ဘူးလားဒိဉ္ဇံဒိဉ္ဇိဖတ်တော်ဆိုတော့ဓဂရမတို့ဖတ်တာဆိုတဲ့နာမ်လေးကပေါ်ဘူးဒါဖြင့်မြင်တာလည်းမြင်စိတ်တွေ့တာလည်းဖတ်တာဆိုတော့ပုဂ္ဂိုလ်တ attva ပါသေးတယ်ဖတ်တာဖြစ်เสียဝေဒနာတဲ့ကောင်းမကောင်းခံစားတော့ဝေဒနာမဟုတ်လားဒီဝေဒနာထဲမှာပုဂ္ဂိုလ်သတ္တဝါပါရဲ့ဝေဒနာဖြစ်เสียဥမ္မာတဏှာလာမှာဖြင့်တဏှာလာတယ်ဆိုတော့တဏှာဆိုတာလည်းသင်္ခါရခန္ဓာလို့တရားဓမ္မတွေပြောထားဒါလည်းပုဂ္ဂိုလ်သတ္တဝါပါရဲ့တဏှာဖြစ်เสียဥပါဒံဆိုတော့ဘုတဏှာဤကြီးတဲ့ထွားခြင်းလာမှုဥပါဒံလို့ခေါ်တာပဲတဏှာပဲဆိုတော့ကံဥပါဒံလို့ဆိုရမှာပဲဒီတဲ့ကပုဂ္ဂိုလ်သတ္တဝါဥပါရဏပိစီယကမ္မဘောဆိုတော့စေနံမိခွေကမ္မဝရမိလို့ဘုရားကဟောတော့ကံထဲမှာကောပုဂ္ဂိုလ်တ attva ပါရလား။ဟောပြီဒါဖြင့်ယခုမြင်တဲ့အချိန်တောင်မှပုဂ္ဂိုလ်တ attva တွေမပါတော့နောက်ဘဝကြလာတဲ့အခါကမ္မဘဝပိစီယဇာတိလို့လာပြန်တော့ဇာတိကလည်းဒကာဓမ္မတွေသိတဲ့တိုင်ယုံနာကခုတွဲနေတာသာပါတော့ပြင်သောကာရဘုံမှာပုဂ္ဂိုလ်တ attva ပါရလား။ဇာတိတည်းမှာပါလို့ဇရာတည်းပါရမှာလေယုံနာတွေအိုးလာတာဆိုတော့ဇရာတည်းမှာကပုဂ္ဂိုလ်သတ္တဝါပါရတယ်။ဒါကမရဏဆိုတဲ့စိတ်ပြိစိတ်ယုံနာတွေချုပ်မှုတည်းမှာကပါပါရတယ်။ဒါဖြင့်ပိစ္ဆုပန်ဘဝမှာပဲယခုမျက်လုံးလေးဖွင့်လိုက်လို့ပရိစ္ဆေသမုပ္ပါအတိုင်းမဲ့ပြထားတော့ဘုန်းကြီးတရားဓမ္မတွေ၌ဘယ်နေရာမှာယောက်ျားမိန်းမပါတော့လို့မေးလို့ရှိရင်ဖြင့်တစ်ထဲမှာကပါရတယ်။နှစ်ထဲမှာသုံးထဲမှာလေးရက်မှာနားရက်မှာ6ထဲမှာဒါဖြင့်ဒီဘုရားလည်းမပါဘူးနောက်ဘုရားဆိုတဲ့ဇာတိဇရာမရဏထဲမှာဒါပြစ္ဆုတ်ပံပရိစ္ဆေသမုပ္ပါဒ်တဲ့ဒကာဓမ္မတို့မြင်တဲ့အခါပေါ်လာတဲ့စိတ်ရှင်နော်ကြားတဲ့အခါပေါ်လာတဲ့စိတ်ရှင်လည်းဒီတိုင်းမှမသွားပါဘူးဒီတည်းမှာကပုဂ္ဂိုလ်တ attva ကပါသေးရှင်းပြီနော်ကောင်းပြီဒါတွေဒါဖြင့်အာလုံးပြစ္ဆုတ်ပံပရိစ္ဆေသမုပ္ပါဒ်သိတော့သက္ကုဘောက်ကလည်းမပါငါဘောက်ကလည်းနှခမ်းဘောက်ကလည်းအဘောက်ကကိုဘောက်ကလည်းမနှောဘောက်ကမပါတော့ယုံနံတွေပဲတန်းသွားတယ်ဆိုတော့သဘောကျဗာရင်းနဲ့တန်းတော့ပါယုံနံတွေပဲတန်းသွားတာဟုတ်ဒကာဓမ္မတွေကသေချာသိနေတော့ဩတော့ယခုအခါဖြစ်စဉ်တည်းမှာလဲဘယ်တော်ရကစဖြစ်ဖြစ်ပုဂ္ဂိုလ်သတ္တဝါမပါရှင်းပြီဘုဂဝေတ္တဝါမပါဘူးဆိုတာသင်္ချာရှင်းပြီးဒီကလာထားတော့တ attva
အပြောသာရှိတယ်တကယ်ရှိဟုတ်ပါရဲ့လားအပြောတော့ဖြင့်တကယ်တော့ဖြင့်မရှိဘူးဆိုတာလေးမှတ်ကြတော့ကိုတရားတွေဘာသစ္စာတွေတော့မေးပြန်တော့တယ်အင်းသက္ကဝိညာဉ်လဲလောကီစိတ်တွေကဒုက္ခသစ္စာပဲခန္ဓာလည်းပါပါလေဝေဒနာအကုန်ဒုက္ခသစ္စာကြီးပဲဆိုတော့ဒီနေ့ကရှင်းပြရတယ်ဒုက္ခခန္ဓာသသမှုရောဟောတိဒုက္ခစုကြီးဖြစ်တယ်ကွာလို့ပြောတော့ရှင်းတယ်မရှင်းရတယ်ဘူးဒုက္ခစုမှတော့ဘာလာသေးဩော်ဒါဖြင့်ဖြစ်တာလဲဒုက္ခပြတ်သွားပြန်တော့ဒကာဓမ္မတို့မိမိခန္ဓာကိုယ်ထဲမှာပေါ်သေးဖြစ်တာလဲဘာဆိုရအောင်အင်းပြတ်တာလဲဘာဆိုရအောင်အင်းဒုက္ခဖြစ်ဒုက္ခပြတ်တာသာရှိတယ်ပုဂ္ဂိုလ်သတ္တဝါကဖြင့်မပါဘူးဆိုတာသိကြပါလားအေးဒါဖြင့်ဒိဋ္ဌိကွာသွားတော့ဥပဒနာရှုလို့ဖြစ်ပါပြီတဲ့ခိုင်းတာဖြင့်ဒကာဓမ္မတို့ပရိသေဉာဏ်ကစိုက်သေးသေးတန်အောင်လည်းဘာသစ္စာကြီးတန်းသွားပါလိမ့်ဟာယခုလိုပုဋိခါမှာလဲအာယုန်တော်ရတိုက်ဆိုင်လို့ပေါ်တဲ့ဓမ္မတွေမှာလဲမျိုးလုံးပေါက်ကဓမ္မတွေတန်းသွားပြန်တော့လည်းဘာသစ္စာတွေလဲကဲမနောဘောက်ကနေစိတ်တွေတန်းပြီးဒီကလာဝိသိနဲ့သွားသွားပရိစ္ဆသမုပ္ပါနဲ့သွားသွားသွားကျင်တာနဲ့သွားဘာတွေတန်းသွားလဲတစ်ခုချုပ်ပြီးတစ်ခုဖြစ်တော့ဒုက္ခသစ္စာတွေပဲတန်းသွားတယ်ဆိုတာသဘောကျကောင်းပြီဒါဖြင့်ဘုရားကလည်းသံခိတ်ဒိနာပြင်တုပါရနက္ခန္ဓာပိဒုက္ခလို့ဆိုသောကြောင့်အဲ့ဒါလည်းသေချာချာမှန်ပြောထားတော့ကြောင့်ဒီကန္တာကြီးမှာဘာပဲပေါ်လာပေါ်လာဒုက္ခသစ္စာတွေပဲရုပ်စွာဆုံးလောဘတွေတောင်မှသမှုရိယသစ္စာသာဆိုရတယ်ဖြစ်ပြီးပြတ်တော့ဒုက္ခသစ္စာဖြစ်သွားသေးတယ်နော်ရှင်းကြအဲ့တော့မနေ့ကဝိထုကပြန်ပြီးဒီကလာဒကာတော်မတွေသတိထားပါတဲ့မြတ်စွာဘုရားရှင်ကိုရမကြီးဝေဒာလိပြီးမှသရင်သုံးပြီးဒီကလာနေတယ်နော်မြတ်စွာဘုရားရှင်ကိုရမကြီးပဲသရင်သုံးနော်အနုရရဆိုတဲ့ကိုတော်လေးကဘုရားကြီးကျောင်းတော်နဲ့မင်းမွေးမှာမြင့်မိုးတဲ့ကျောင်းလေးမှာသရဉ်သုံးပြီးဒီကရာနေပါတဲ့အနုရရကနော်အဲ့ဒီအနုရရကသရဉ်သုံးပြီးဒီကရာနေတော့ဒိဋ္ဌိတွေကဝင်လာကြတယ်ဘုရားကျောင်းတော်တဲ့ဝိတာရိပိအထွတ်ရှိတဲ့ကျောင်းနဲ့ဝင်လာရင်ဝင်လာပြီဘုရားရှင်မသွားပဲနဲ့အနုရရရှိသွားတယ်အနုရရရန်ရှိသွားကြရကြတာသူကအနုရတာနဲ့အခြေချင်းငန်းငန်းစကားတွေပြောဆိုပြီးဒီကလာနေမတန်နဲ့အရှင်နုရတာအရှင်တို့ရဲ့ဆရာဖြစ်တဲ့ဘုရားကတော့ဖြင့်မြတ်တဲ့ပုဂ္ဂိုလ်ချွန်းတဲ့ပုဂ္ဂိုလ်မွန်းတဲ့ပုဂ္ဂိုလ်ဖြစ်ပါလေအဲ့ဒါဒီလိုပဲမျိုးဘယ်လိုများပြောလေဟောလေရှိပါလိမ့်မလဲဆိုတော့ချစ်တို့မေးပါရစီတို့မေးပါရည်ဆိုပြီးကဒိဋ္ဌိတွေကအနုရတာမေးဖို့ခွန်တောင်းတယ်လို့ဥက္ကံမောင်မှတ်ရတယ်မဟုတ်ဘူးဘုရားခွန်တောင်းပါလေဒိဋ္ဌိတွေကအနုရတာရန်လေးခွန်တောင်းတယ်တဲ့သင်တို့ကိုယ်ခွင်နေတဲ့ဘုရားမဆိုတဲ့ကိုတော်ဖရာကြီးတွေကလည်းရှင်ယောက်ျားမြတ်ယောက်ျားမောင်ယောက်ျားကျွန်ဖြစ်ပါတယ်အဲ့ဒီယောက်ျားမြတ်ယောက်ျားမောင်ယောက်ျားကျွန်ဖြစ်တဲ့ကိုတော်ကြီးတွေဘဒ္ဒဝသည်ဖြစ်သေးကလားဆိုတဲ့အဖြေမျိုးကိုလည်းဘယ်လိုများပြောလို့ဆိုလို့ရှိတယ်ဆိုတာကျွတ်တို့သိကြလို့ရှင်ရရာပဲမေးပြရစီရှင်ဘုရားကတော့ဘုရားနဲ့နှိစ္စတဲ့ပုဂ္ဂိုလ်လည်းဖြစ်ပါတယ်ဆိုပြီးဒီကရဓမ္မတို့အနုရာရကိုဒိဋ္ဌိတွေကမေးတယ်လို့မှတ်တာပါနော်ကဲဒါဖြင့်ဓမ္မတွေရှင်းထားတယ်ဆိုတာရှင်းပိုင်းကရှင်းထားတာမမေ့သေးနဲ့နော်ဒီဘင်းကရှင်းတာမေးလိုက်တော့ကမေးလိုက်နော်သတ္တဝါသေးနောက်ဖြစ်သေးသလားလို့မေးလိုက်ပါတယ်ဒကာဓမ္မတို့တက်နာမမေးကဘာပါလိမ့်သတ္တဝါသေးနောက်ဖြစ်သေးသလားဆိုတော့သတ္တဝါသေးသတ္တဝါဖြစ်သေးသလားမေးတဲ့အိဗယ်မရောက်ဘူးလားအဲ့ဒါရှင်သူရတာကဒီတိုင်းမနှားထောင်မဖြစ်သေးဘူးအဲ့ဒါဘာမေးတာလဲဆိုလို့ရှိရင်ဖြင့်တရားဓမ္မတို့သတ္တရာဒိဋ္ဌိကိုမေးလိုက်တာလို့မှတ်လိုက်စမ်းပါသတ္တရာဒိဋ္ဌိကိုမေးတာလို့မှတ်လိုက်စမ်းပါနော်ငါကောရဒီဘက်သတ္တဝါပါရင်ဒီဘက်ကောသတ္တဝါပါရင်ဒီသုတိစိတ်ပြီးတော့ဇာတိကရာမရဏလာတော့လည်းဒုက္ခသစ္စာလာတာပဲဒီဘက်ကရေကြည့်လိုက်ပြန်တော့လည်း1 2 3 4 5 6သုတိမြောက်ခင်ကြည့်လိုက်ပြန်တော့လည်းဘာသစ္စာတွေသတ္တဝါကိုပါရလားအဲ့ဒါဒဂရမတွေကသိပြီးဒီကလာအခုသေချာခန္ဓာစဉ်ကြီးတန်းပြီးပြိဿသမုပ္ပါဒ်နဲ့ပြလိုက်တော့
ဘဒ္ဒဝါသေးရင်ဖြစ်သေးသလားလို့မေးတဲ့အခါကျတော့ရှင်နိရတာကလည်းမဖြစ်ဘူးနော်။ဘုရားကမေးတဲ့ဒီဖြစ်ဖြစ်ဖြေမဲ့ဖြေလို့မဟုတ်ပါဘူးဆိုတော့မှတ်ထားတာပေါ့။ဟောတော့လိုက်ကျင်းတတ်တယ်။ဒါကတော့ဘဒ္ဒဝါသေးရင်ဖြစ်သေးသလားလို့မေးရင်မင်းမဖြေကြ။မဖြေတော့ဘူး။ဘာဖြစ်လို့ခင်ဗျားတို့မဖြေကြကြလို့ဒီပစ္စုပန်ဘဝမှာလည်းဒုက္ခသစ္စာတွေပဲတန်းနေတယ်။အနာဂတ်ဘဝဆက်ပြန်တော့ဘာတွေတန်းနေဒုက္ခသစ္စာပဲတန်းနေတော့ငကူကမပါလို့ဒီမေးရမှာအဖြေဆက်เสียကိုအကြောင်းရှိရလားဒါပြန်ဘုန်းကြီးကပဲဒီဃာဓမ္မတွေမေးပါတယ်တဲ့ဃာဓမ္မတို့ယခုဃာဓမ္မတို့မြင်တဲ့ပရိစ္ဆေသမုပ္ပါတန်းပြလိုက်ပါတယ်ဘဝဆက်လက်ပြလိုက်ပါတယ်တဲ့အနာဂတ်ဘဝနဲ့လည်းဆက်ပြီးပြလိုက်ပါတယ်ဘဒ္ဒဝါသေးရင်ဖြစ်သေးလားလို့မေးရင်မနဲ့ဖြေကြဖြေရမရှိဘူးဘာဖြစ်လို့ဖြေရမရှိပါလဲဒီလိုဘံဘဝလည်းတ attva မပါဘူးအနာဂတ်ဘဝလည်းတ attva ပါမှပါပဲဃာရမရိုဒီပဲလည်းဝိညာဉ်ဒီအမြင်တဲ့စိတ်တွေ့တဲ့စိတ်ခံစားတဲ့စိတ်ဟုတ်လားတဏှာလိုချင်တဲ့စိတ်ဆွလန်းတဲ့စိတ်အထုတ်တဲ့စိတ်သိတဲ့စိတ်သိပြီးကြလားပြိစ္ဆာန်နေတဲ့စိတ်ယုတ်ဒါပဲလားတ attva ဆိုဒီထဲပါရတယ်ဒီစုဘံဘဝထဲမှာသိတဲ့အခါမှာအနာဂတ်ဘဝမှာအဲ့ဒါရှင်တို့ရတာကမဖြေဘဲနေလိုက်တယ်။တဏ္ဍနာမမေးဖြေရမရှိလို့မဖြေဘူးလို့ဥက္ကံပေါင်းတို့မှတ်လိုက်တာပေါ့ဗျာ။တဏ္ဍနာမမေးဘယ်လိုမှတ်ကြမလဲ။ဖြေရရှိကောရှိရလား။ငကောကလည်းသတ္တဝါပါရလား။အနောက်ကသတ္တဝါဖြစ်เสียရှိရလား။အေးဒါတွေသိထားတော့မှာ။ဩဒါတွေကဒုက္ခဖြစ်ဒုက္ခပြတ်တာပဲဆိုတာမထင်ရှားဘူးလား။ဘယ်တကတူကဒုတိယမေကုံမေးပြန်တယ်လို့ဒကာတက်တို့ဥက္ကမောင်တို့မှတ်တာပေါ့နော်။ဒါဖြင့်ရှင်လို့ရတာတော့သတ္တဝါသေးရင်ဖြစ်သေးတယ်လို့မေးလို့မရတော့မဖြစ်ပဲနေတော့သတ္တဝါသေးရင်မဖြစ်တော့ဘူးလားလို့မေးလိုက်တဲ့အခါလည်းမဖြစ်ပဲနေပါတယ်။ဒီဃာဓမ္မတွေလည်းမေးလိုက်ပါတယ်ဒီသတ္တဝါသေးရင်မဖြစ်တော့ဘူးလားလို့မေးရင်မနဲ့ပြောဘူး။ဒီဘက်ကသတ္တဝါပါရတယ်။ဒီနာကမောင်။ဒါဖြင့်သတ္တဝါသေးလို့ရှိရင်ဖြင့်နဲ့မဖြစ်တော့ဘူးလို့ယူလိုက်ပြန်လို့ရှိရင်လည်းဒါဥစ္စေရာသိရှိတဲ့မေးတဲ့အမေးလို့ခွန်ကြီးတို့တရားဓမ္မတွေကမှတ်ထားပါဘူးပထမမေးကသတ္တရာနဲ့မေးလိုက်တယ်နော်ဒုတိယမေးကဥစ္စေရာသိရှိနဲ့မေးလိုက်တယ်ဆိုတာမောင်ထမ်းလိုက်လို့ကျေနပ်ပါလားဒါနဲ့ဒီမေးကမဖြေပြန်တဲ့မဖြေပြန်တာနဲ့တတ္တရာမေးကွန်ဆက်ပြီးတကလာဥက္ကံကမေးပြန်တယ်နော်ဘယ်လိုမလဲကြတော့ဆိုဘဒ္ဒဝါသေးလို့ရှိရင်ဖြင့်ဖြစ်ဒီတလဲမဖြစ်စီတလဲလားလို့မေးပြန်တယ်။ဒကာရမတွေဘယ်နဲ့ဖြေကြ။ဖြေကြမရှိဘူး။ဖြေကြမရှိဘူး။မောင်မြတ်တွေဘယ်နဲ့နေပါ။ဘာဖြစ်လို့တော့ငါတို့ကဘဒ္ဒဝါမရှိဘူးတဲ့ဒီဘက်မလဲ။နာယုတ်တန်းရှိတာ။ဘယ်ဒီဘက်လဲနာယုတ်တန်းရှိတာ။နာယုတ်ဟူသူကလည်းဒုက္ခသစ္စာဟုတ်ဘူးလား။ဘဒ္ဒဝါပါကြရဲ့။ဒါပြန်သုံးပုတ်ချာလဲဖြေရမရှိဘူးပေါ့နော်ပဲလေးပုတ်ချာကြအောင်သူမဲတဲ့ဒိဋ္ဌိတွေကယဉ်နေရတာတဲ့ဒါပြန်သတ္တဝါသေးလို့ရှိရင်မဖြစ်ပြီမဟုတ်ဖြစ်တဲ့သဘောလေးများရှိသေးသလားလို့မေးလိုက်တော့ဘယ်နဲ့တော့ဘယ်ဖြေရမရှိတာကဘာလို့ဖြေရမရှိတုံးဆိုတော့ဒီပစ္စုပန်ဘဝမှာသတ္တဝါကမပါဘူးဒီနာကမှာမပါဘူးတဲ့နိဗ္ဗာန်မရသေးလို့အနာကလာပြန်တော့လည်းဇာတိဇရာမရဏရေသာလာတော့ကြောင့်ဒကာရမတို့သိတဲ့တိုင်းနဲ့တ attva မပါပါဘူးဇာတိပိဒုက္ခသစ္စာဇရာပိဒုက္ခသစ္စာပြာတိပိဒုက္ခသစ္စာမရဏပိဒုက္ခသစ္စာဆိုတဲ့တိုင်းဒုက္ခသစ္စာပဲလာတယ်ဒီဘက်ကလာခဲ့တာတွေလည်းဘာသစ္စာတွေဒီဘက်တန်တရားကဆက်သွားတာလည်းဘာသစ္စာတွေဟောယုံဏနေရှိတာယုံဏမဲ့ဆက်သွားပြီးဒကာလာနေပြန်တော့ဒုက္ခသစ္စာဖြစ်ပြီးဒုက္ခသစ္စာပဲချုပ်မှာပဲဆိုတာပတ်ထားရတာပေါ့ရှင်းညာဒုက္ခဖြစ်ပြီးဒုက္ခဖြစ်ပါဘူးအဲခန္ဓာကိုယ်ထဲမှာဘယ်ခါကြည့်ကြည့်ဒုက္ခဖြစ်ပြီးဒုက္ခချုပ်တာမှတော့ဘာမှမရှိပါဘူးဉာဏ်မျိုးလုံးကတက်ကြည့်ကြပါနော်ဒါရင်ဒါနဲ့ပဲဒီမေးလေကမေးတဲ့ခါကျတော့ရှင်နိရာဒကရှင်နိရာဒကျတော့မေးတာလေးကုန်းရှိပြီဒါအရှင်ဘုရားကြီးဆရာဘောဓမမြတ်စွာဘုရားကတော့ယောက်ျားကြောင့်ယောက်ျားမောင်ယောက်ျားသူအမှန်ထူးတဲ့ပုဂ္ဂိုလ်တဲ့အတုမရှိတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်ဘယ်လိုများဒ
ီလေးကောင်းကိုပြောလိုက်ခေါ်လိုက်ရှိပါလိမ့်မလဲလို့မေးလိုက်တဲ့အခါကျတော့မြတ်စွာဘုရားတော်ဖြင့်ဒီမေးမျိုးကိုဒီဟာဒီမေးမျိုးကိုမေးလည်းမမေးပါဘူးဖြေလည်းမဖြေပါဘူးလို့ဖြေလိုက်တယ်နော်မြတ်စွာဘုရားဖြေရလားမဖြေပါဘူးမြတ်စွာဘုရားဒီလိုတော့မဟောလည်းမဟောပါဘူးတဲ့ဒီလိုကိုမဟောပါဘူးဒီเจ้าနဲ့ပတ်သက်လို့လည်းမဟောပါဘူးဆိုတော့ဒကာရမလေသူမေးတာကဒိဋ္ဌိလေးမျိုးမေးတာရှင်းမလားပထမမေကောင်းကသတ္တရာဒိဋ္ဌိဒုတိယမေကောင်းကတတိယမေကောင်းကဧကိစရသတ္တရာဒိဋ္ဌိဒိဋ္ဌိတေသဒိဋ္ဌိပေါ့ဗျာသရုတ်ကမေကောင်းကအမရာဝိခေပဒိဋ္ဌိနဲ့မေးလိုက်ပါတယ်ဆိုတော့ဒိဋ္ဌိနဲ့ယူမေးနေရှင်းကြပါဘာနဲ့မေးနေဒိဋ္ဌိနဲ့ယူမေးပြီးဒီကာလနေတော့ပုဂ္ဂိုလ်တ attva မရှိတာပုဂ္ဂိုလ်တ attva လုတ်ပြီးဒီကာလဒိဋ္ဌိနဲ့မေးနေတော့ဖရာကဖြေပါအဲအဓိဋ္ဌာတန်ယုတ်ဆိုပြီးကလာမဖြေတဲ့တန်ယုတ်ကလာတကြမ်းလုံးပါပဲဒကာရမတို့ဖြေရမရှိလို့မဖြေတာပဲရှင်းပြီနော်ဒီဒကာရမတွေကဒီထက်ပုဂ္ဂိုလ်သတ္တဝါပါသေးတယ်ဒီပိဿုဗံဘောရံဗာနာကမှာဟုတ်အဲ့ဒါပုဂ္ဂိုလ်သတ္တဝါကိုမပါဘူးဆိုတာဝိပဿနာမလုပ်ခင်ရှင်းဥစွာဒကာရမတွေဒါကိုဆုံးဖြတ်ချက်ချထားရမယ်ဥက္ကမောင်ကြီးသဘောပါကြကောင်းပြီဒါဖြင့်အဲ့ဒါဒီရဟန်းလေးကဘယ်နဲ့ဖြစ်လာတော့လို့မေးတဲ့အခါကျတော့ဒကာရမတို့ဒိဋ္ဌိတွေကသူ့ကိုဖျားတော့ခင်ဒီလိုမဟုတ်ပါဘူးလို့သူကဖြေဆိုလိုက်တော့ဒိဋ္ဌိတွေကသူ့ပေါ်ပြည့်တင်ပြီးသွားကြတယ်နော်ဘယ်လိုပြည့်တင်သွားကြတော့လို့မေးတဲ့အခါဒီရဟန်းလေးဟာသင်္ကန်းဝတ်တိုင်နဲ့မကြသေးလို့လူမိုက်ကလေးလူငယ်လေးရင်လည်းဖြစ်ပါလိမ့်မယ်အသက်ကြီးလို့ရှိလို့ရှိရင်လည်းပညာမရှိတဲ့ပုဂ္ဂိုလ်ရင်လည်းဖြစ်ပါလိမ့်မယ်ဒါကြောင့်ဒီဒိဋ္ဌိပဲမဖြေနိုင်ဘူးဆိုပြီးသူတို့အပြစ်တင်ပြီးဒီကလာမောင်မြတို့ကိုထွန်းနိုင်တို့ပြန်သွားကြအပြစ်ကဲရပြီပြန်သွားကြတယ်ဆိုတော့နော်ငယ်သေးလို့ရှိရင်လည်းလူမိုက်ကလေးပဲပေါ့လေကြီးပြန်လို့ရှိရင်လည်းပညာဘာမှမရှိတဲ့ပုဂ္ဂိုလ်မျိုးမဖြေတာပဲသူပြီးဒီကလာပြန်သွားကြဒကာရမတို့သူတို့ကတောင်ဆွဲချက်တင်ပြန်သေးတယ်ဆိုတာကရိပ်မိဟိုရန်လေးကတော့ဘုရားဒီလိုမဟုတ်ပါဘူးဆိုတော့ तू ရှင်းသားပဲသူဖြေမရှင်းဘူးလားဘုရားဒီလိုဒီเจ้าเนี่ยปัดเตะพี่พระไม่ဖြေပါဘူးမဟောပါဘူးဆိုတာရှင်းတာပဲသူကိုယ်တိုင်ဝင်နေတာမရှင်းတောင်ว่าဘုရားဒီဥစ္စာတော့ဖြင့်ဒီပြောလို့ဆိုလို့မရှိပါဘူးဆိုတော့အဓိပ္ပာယ်ကတော့တဲ့ရောက်သားပဲမှန်တဲ့အဓိပ္ပာယ်ဆိုတဲ့ရောက်ပါတယ်ဆိုတာဖတ်လိုက်တာပေါ့ရှင်းကြပြီเนาะဒါနဲ့ဒီနုရာရဆိုတဲ့ကိုတော်လေးကလည်းသူတန်တရားဝင်လာပြန်တယ်လို့ဒကာသစ်တို့ဥက္ကမောင်တို့မှတ်ရတယ်အဲဒိဋ္ဌိတွေကကိုလေးကောင်းဖြင့်မေးသွားပြီပု္ပ္ပာလေးချက်မေးသွားတယ်ဒီတဲ့ပုံမူပြီးဒီကာလမေးစရာတွေကလည်းရှိသေးတယ်ဒီတဲ့ပုံမူမေးလို့ရှိရင်ဖြင့်ငါပဲလှုပ်ပြီးဖြေရပါမလဲဆိုတော့သူစိတ်တန်တန်လျာမလာဘူးလေအဲတန်လျာရှိနေတဲ့အတွက်သူကိုယ်တိုင်ဘယ်လိုတန်လျာရှိနေတုံးဆိုလို့ရှိရင်ပုဂ္ဂိုလ်တွေလို့ရှိရင်ဖြင့်ပုဂ္ဂိုလ်သတ္တဝါပဲရှိလေရောလားဘုမဟုတ်ပုဂ္ဂိုလ်သတ္တဝါသေးရင်နိဗ္ဗာန်သွားတာပဲလားတန်တရားဝင်လာပါတန်တရားလည်းဝင်လာတယ်ပုဂ္ဂိုလ်သတ္တဝါရှိတဲ့ဒိဋ္ဌိရောင်လေးလည်းဝင်မလာဘူးလားဝင်ပါဘူးအင်းသူဒီကပုဂ္ဂိုလ်သတ္တဝါရှိလေရောလားဆိုတော့ရှိလေရောလားဆိုတာကဝိသိကိစ္စသဘောကျတယ်အင်းပုဂ္ဂိုလ်သတ္တဝါသိလို့ရှိရင်နိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်များရှိလေသလားလို့မေးတာကပုဂ္ဂိုလ်ဖြစ်လာတဲ့အတွက်ဒိဋ္ဌိကလည်းရှိဒါပြန်နုရတာမှာဘာရှိနေတယ်ဆိုတာပေါ်ရောပေါ့ဘာပေါ်လာဒိဋ္ဌိဝိသိကိစ္စရှိဒီရန်လေးမှာခန္ဓာဝကတန်ရုပ်ခြေရခြေရဝက်မှာပါပါတယ်တဲ့ရိပ်မိကြပါလားဒါပြန်ဒီရန်လေးမှာကိုကဒိဋ္ဌိဝိသေစာမကင်းဘူးဒကာရမတွေဘယ်လိုမှတ်ကြအောင်အနုရာရမှာကိုကသတ္တဝါရှိလေရောလားသတ္တဝါသေးရင်နိဗ္ဗာန်ပဲသွားလေရောလားသတ္တဝါရှိလေရောလားလို့ဆိုတော့ဥက္ကမောင်ဒါဘာသံထွက်လာပါလဲဝိသေကိစ္စသံထွက်သတ္တဝါရှိလေရောလားဆိုတော့ဘာသံထွက်လဲသတ္တဝါသေးလို့ရှိရင်နိဗ္ဗာန်များသွားသေးသလားလို့ဆိုတာကတော့ဘာသံထွက်လဲဒိဋ္ဌိသံနဲ့တိဏ္ဏဘကဝိသေကိစ္ဆာသံတိဏ္ဏဘကဒိဋ္ဌိသံသူဝင်နေမရှင်းတဲ့အိဗယ်ထွက်မလာဘူးလားအဲ့ဒီလိုထွက်ပြီးဒီကလာလာတော့ခိုင်းဒီလိုနေလို့တော့မဖြစ်သေးဘူးဆိုပြီးဒီကလာဟောတော့လေဖះစီသွားတယ်နော်ဖះကြောင့်တော့သွားတယ်ရှင်များတဲ့ဒါရှင်ပြကြောင်းနာမှာသရင်သက်ကံမိုးကြောင်းနဲ့သရင်သုံးနေတော့ဒိဋ္ဌိတွေဝင်လာပြီသတ္တဝါသိရင်ဖြစ်သေးလားသတ္တဝါသိရင်မဖြစ်တော့ဘူးလားသတ္တဝါသိရင်ဖြစ်ချည်တလဲမဖြစ်ချည်တလဲလားသတ္တဝါသိရင်မဖြစ်ပြီမဟုတ်ဖြစ်ပြအောင်မရှိသေးလားဆိုတော့
ဥစ္စာ၄ချက်ကိုမဲတယ်ဗျာတပည့်တော်ကတော့ဖရာတော်ဒီလိုမဟောပါဘူးလို့ဖြေလိုက်ပါလေဖြေလိုက်ပင်ဖြေညာတော်လေတပည့်တော်မှာသူတို့ကဒီတဲ့တက်ပြီးပု္ပ္ပာတွေမင်းမယ်ဆိုလို့ရှိရင်ဖြင့်တပည့်တော်ဖြေဖို့ရဖရာလိုကြမကြမှာအမှန်တန်ဆိုရင်ပါလေဒကာရမတို့နောက်တော့ဖြေနောက်တော့မဲတော့အဖြေတွေဖြေရလို့ရှိရင်ဖရာလိုတော့မကြလို့ရှိရင်သူ့မှာအမှန်တန်ခက်ပါလိမ့်မယ်လို့ဆိုတော့ဖရာသွားလျှောက်သဘောကျပါလေဘုရုသွားလျှောက်ဖယားသွားလျှောက်ဓမ္မရေဖယားသွားလျှောက်တော့ဘုရားသခင်ကိုရောမြတ်ကြီးကအကဲခတ်လိုက်သူ့ကမောင်းဟောငါတပည့်အနုရာဒကိုကအယံဘိက္ခုအီမန်လတ္တယံဒေါသငါသန္တာရီအယံဘိက္ခုအီအနုရာဒဆိုတဲ့ပုဂ္ဂိုလ်လေးဒီကားလို့ဆိုလို့ရှိရင်ဖြင့်အယံဘိက္ခုဒီမလာတာနဲ့သူ့อยู่ကိုပဲတော့သူဒီကားလို့ဆိုရခြင်းဖြင့်နဲ့တန်ခရရှိပြီးတကနားမလဲပဲဖြစ်နေတယ်သူကိုယ်တိုင်ကဒိဋ္ဌိဝိသစာမကွာပဲဖြစ်နေတယ်ဆိုတဲ့အိဗယ်ဘုရားပြောလိုက်ပါတယ်ရိပ်မိဗလားသူကိုယ်တိုင်ကဘာဖြစ်နေအဲ့ဒါဒိဋ္ဌိဝိသေကိစ္စကွာမှသောတာပန်ဖြစ်ရမှာကိုတကဓမ္မတွေကဒိဋ္ဌိဝိသေကကွာမှသောတာပန်ဖြစ်ရမှာသူကိုယ်တိုင်ကအယံဘိက္ခုတဲ့အတ္တနောလတ္တိယံဒေါသနသနာတိအယံဘိက္ခုအနုရာဒဆိုတဲ့ယံလေးဒီအတ္တနောမိမိလတ္တိယံအယူကိုလတ္တိယံအယူဖြစ်သောဒေါသအဖြစ်ကိုနသနာတိသူသူယူထားတဲ့အယူကိုသူ့အဖြစ်သူမသိချဘူးသူယူထားတဲ့အကြည့်ပါလားတ attva သိရင်ဖြစ်မြဖြစ်လေသေးသလားတ attva ပဲရှိလေရောလားတင်းနာမှမလားဘူးဒါရင်သူ့အယူကိုကပြည့်စင်နေပြီမတင်သေးဘူးလားတ attva ရှိလေရောလားဆိုတဲ့ကဝိသိကိစ္စမလားသူတတ္တဝသေးရင်နိဗ္ဗာန်သွားလေရောလားဆိုတော့တတ္တဝရှိတဲ့အိဗ္ဗေကောမရောက်ဘူးဒိဋ္ဌိအိဗ္ဗေကောမရောက်ဘူးသူကိုယ်တိုင်ကရိယကိစ္စနဲ့ဒိဋ္ဌိပြုတ်ပါရလားအဲ့ဒါကြောင့်တက္ကရာဆရာကအယံဘိက္ခုတဲ့အတ္တနောလတ္တိယံဒေါသနာသနာတိအယံဘိက္ခုအိနိယရဆိုတဲ့ယံလေးဒီအတ္တနောမိမိလတ္တိယံအယူကိုခဏဒိဋ္ဌိဝိဇ္ဇာရှိနေတဲ့သဘောပေါ့ဗျာလူဆိုတာဒေါသအပြစ်ကိုကိုသူသူယူထားတဲ့အပြစ်ကိုကသူမသိချာပဲဖြစ်နေလို့ငါစီလာမဲတာကိုလို့ခင်ဗျားကရိပ်မိပါတယ်။သဘောပါ။သူယူထားတဲ့ယူကိုကဒိဋ္ဌိဝိသေစာပြုတ်ကြလား။အဲ့ဒါကြောင့်ငါစီလာမဲတဲ့ဥစ္စာသူဒီကားလို့ရှင်သူ့အပြစ်ကိုကသူမသိလို့လာမဲနေတဲ့အိဗယ်ပဲ။ဆိုပြီးဒီကလားခင်ဗျားခင်ကိုရမေကြီးကဒကာဓမ္မတို့တိပရိဝတ္တဒေသနာဟောရချာတယ်။ဒီပြိဝဋ္ဌဒေသနာဆိုတာကဒကာဓမ္မတို့အနိစ္စဒုက္ခအနတ္တပါပဲနော်အဲ့ဒါနဲ့ဩဖယားခင်ကိုရမေကြီးကတွေးချာအနုရာဒကိုကဝိသိကိစ္စကလည်းမပြုတ်သေးဒိဋ္ဌိကလည်းမပြုတ်သေးပါလားလို့ဖယားခင်ကိုရမေကြီးကရိပ်မိပါတယ်ရှင်းကြအနုရာဒရန်လေးကိုကဗားတဲ့ဒိဋ္ဌိဝိသိကမပြုတ်သေးဘူးတဲ့သူဥပဒနာကလုံနေတယ်ဒိဋ္ဌိဝိသိကမပြုတ်သေးပဲဖြစ်နေတယ်ဆိုတာဖယားကရိပ်မိချာနော်အဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေရှင်းပိုင်းကဒိဋ္ဌိဖြုတ်ထားတာကိုနားလည်မှဥပဒနာနောက်ကလိုက်ရှုကြပါရှင်းမလားရှင်းပိုင်းကပြတဲ့ကိုယ်ခန္ဓာဖြစ်စဉ်လေးတွေသိတော့မှဒီဖြစ်စဉ်လေးတွေကမှဩဒါလေးစိတ်ဖြစ်လာလို့ရှင်စိတ်အိဋ္ဌဝေဒနာဖြစ်လာဝေဒနာအိဋ္ဌသင်ညာဖြစ်လာရင်သင်ညာအိဋ္ဌဆိုတော့စိတ်ဓာတ်ဥပဒနာတို့ဝေဒနာဥပဒနာတို့ဓမ္မဥပဒနာတို့ဆိုတာဒိဋ္ဌိပြုပြီးဉာဏ်တွေကနေပြီးကြလားနာယုတ်တွေသိပြီးကြလားဝိသေကိစ္စတွေရှင်းတဲ့အခါကျတော့မှဥပဒနာရှုအောင်ရင်းမိကြဥပဒနာရှေ့သားရှုအောင်မလားဒိဋ္ဌိဝိသေစာအသိဉာဏ်နဲ့ဖြုတ်ပြီးမှရှုအောင်မလားအသိဉာဏ်နဲ့ဖြုတ်ပြီးမှရှုအောင်မနောက်ကြတော့မှမက်ကဖြုတ်ပြီးပါကိုဉာဏ်မပြုတ်ဘဲနဲ့ရှုနေလို့ရှိရင်ဒကာဓမ္မတို့မရဘူးနော်မရဘူးနောက်တရားဝတ္ထာရှေ့လာလို့ရှိရင်မရတဲ့ဝတ္ထုတွေထုတ်လာပါလိမ့်မယ်ခိုင်းတာဖြင့်ဒီဥစ္စာအနုရာဒမှာဘာရှိနေတော့သူတွဲပုံလေးကြည်သာနဲ့တရားဓမ္မတော့သူ့တန်တန်ရှိမရှိကဲခတ်ကြည့်တော့အခုပါဠိတရားဆရာပဲရေးတဲ့ပါဠိလည်းဘုန်းကြီးရုပ်ပြီးပါပြီ။ဤယန်းလေးဒီကားလို့ဆိုရခြင်း तू သိနေတဲ့အပြစ်ကိုက तू မသိဘူး။ तू သိနေတဲ့အပြစ်ကို तू မသိဘူး။ तू မှာဒိဋ္ဌိဝိသေစရှိနေတယ်ဆိုတဲ့အပြစ်ကို तू ရှိရတဲ့ရှိနေရတဲ့ तू ဟာ तू မသိချာဘူး။မသိလို့ပေါ့ဘုရားသွားလျှောက်တာတရားဓမ္မတွေမြင်တဲ့အတိုင်းဤယန်းလေးဒီကားလို့ဆိုရအရှင်ဘုရားတဲ့တပည့်တော်ဒိဋ္ဌိတွေကပု္ပ္ပာလေးချက်မေးပါတယ်။ဒီတဲ့ပုံမဲလို့ရှိရင်တပည့်တော်အဖြေတွေလွဲလို့ရှိရင်ဘုရားဆွဆွဲရရောက်တော့မယ်။ဒါကြောင့်ရှေ့ကိုဘယ်လိုဖြေရမယ်ဆိုတဲ့အဓိပ္ပာယ်မျိုးတ
ပြီးတော့မသေးပဲဖြစ်နေလို့ဒိဋ္ဌိတွေမေးတာကိုလာပြီးရှောက်ထားခြင်းဖြစ်ပါတယ်လို့ဆိုတော့သူကရှင်းမေးရင်ခက်ချင်ရဲ့ဆိုတော့ဥက္ကမောင်လို့သိတဲ့အတိုင်းပဲတဲ့သူကိုပဲဒိဋ္ဌိဝိသပြုတ်တဲ့ညာနဲ့ဝန်းနဲ့မှာရှင်းမိသားလို့ဆိုလို့ရတယ်မရပါဘူးရှင်းမိသားလို့ဆိုလို့မရပဲနဲ့သူမှညီလုံးရှိနေတယ်ဆိုတော့မောင်ထွန်းနိုင်လို့ပေါ်ကလားပေါ်ပါဘူးမောင်မရလို့ပေါ်ပါဘူးပေါ်ပြီတဲ့သူတဏ္ဍာမှာပဲအဲ့ဒါကြောင့်ဒကာဓမ္မတို့စကားကိုဒီခန္ဓာဤယခုဖြစ်စဉ်လေးတွေကိုသာရကစိတ်တံသာရစိတ်တံဤပဇာနာတိသိအောင်လုပ်ပါဆိုစိတ်ပေါ်တာစိတ်ပေါ်တယ်လို့သိအောင်ကွာပုဂ္ဂိုလ်တ attva ပေါ်နေတဲ့ဥစ္စာဆိုပုဂ္ဂိုလ်တ attva ပေါ်တယ်လို့ထင်မှာဖခင်ကအမှန်တန်ကြောက်တယ်နော်ဒုက္ခဝဝေဒနာဝေရိယမှာတော့ဒုက္ခဝေဒနာဝေရိယမိတိပဇာနာတိလို့ဖခင်ကသတိပဋ္ဌာန်ပါဠိတော်ကြီးများဟောထားပြန်တော့ဝေဒနာပေါ်တာဝေဒနာလို့သိကွနော်သမှုရိယရဗန္နုပါတိဝဝေဒနာတုဝေရိဝရမနုပါတိဝဝေဒနာတုဝေရိဆိုရတာလေးတွေကလည်းဖြစ်တယ်ပြတ်တယ်လို့မသိပေပါဆိုတော့ပုဂ္ဂိုလ်တ attva ပြောင်းအောင်လို့ကိုပဲသတိပဋ္ဌာန်၄ပါးမထားဘူးလားဟုတ်ပါဘူးကဲပေါ်ကြပါလားဟုတ်ပါဘူးဒကာဓမ္မနောက်ကဒကာဓမ္မတွေကရှင်းရလားရှင်းမှရှင်းမှနော်ဒါရှင်းစွာတတ္တပတိမေကြားခြင်းလို့ရှင်းဒိဋ္ဌိဝိသေစာဖြုတ်အောင်မှာဖြစ်နေတော့ဒကာဓမ္မတို့ဒါလေးကအကြောင်းတရားလေးသက္ကဝိညာဉ်လေးမြင်စိတ်ကလေးမဖြစ်လားဗျာမြင်စိတ်ရမြင်စိတ်ပဲဒကာဓမ္မတို့ပုဂ္ဂိုလ်တ attva ဟုတ်ကဲ့လားအင်းဒီတော့ကတ attva ဟုတ်သေးရဲ့ဒါကမြင်စိတ်ချုပ်သွားတဲ့ခါကျတော့အင်းဒိဏ္ဏနိနိဖတ်တော့ဖတ်တာဖြစ်เสียဝေဒနာချုပ်ပြီးတဲ့ခါလာဒိဏ္ဏတိနိဖတ်တော့ဆိုတော့ဖတ်တာလေးပဲပေါ်လာရထားပါတော့သဇတဖြစ်နေပေါ်လာတဲ့ဖတ်တာလေးကလည်းပုဂ္ဂိုလ်တ attva လားဖတ်တာလားအလိုလိုပေါ်တာလားအကြောင်းကြောင့်ပေါ်တာလားဒါပြန်အကြောင်းကြောင့်ပေါ်တဲ့အကျိုးဖတ်တာဆိုရင်မလိုပါအကြောင်းကြောင့်ပေါ်တဲ့အကျိုးဖတ်တာလို့သိလိုက်သဖြင့်လေဝိသေကိစ္စသေသွားတယ်လို့ဖတ်လိုက်ရှာမှာရမလားအကြောင်းကြောင့်ပေါ်တဲ့အကျိုးကိုသိရင်ရောအကြောင်းနဲ့မှာလည်းပုဂ္ဂိုလ်သတ္တဝါမပါပါဘူးအကျိုးနဲ့မှာရောဒီလိုသိကြပြန်ကြတဲ့ဒိဋ္ဌိကကတ်သေးရဲ့ဒါကြောင့်ရှေ့ပိုင်းက၃ရက်တိုင်တိုင်ဒကာဓမ္မတွေရှင်းမိသားလင်းမိသားဖြစ်အောင်ပြောထားပါတယ်ကြီးကြီးနန်းနာသဘောကျပါလား gain ဒါဖြင့်နေရာကျပါပြီဒကာဓမ္မတွေဒါနဲ့ဘုရားသခင်ကိုရမကြီးအနုရာသွားလျှောက်တဲ့အခါကျတော့ငါ့ချက်သားကိုကပဲအဲသူယူထားတဲ့အပြစ်ကိုသူဝင်းထဲမှာပြင့်နေတဲ့အပြစ်ကိုသူမသိပဲဖြစ်ပြီးတကလားနေတယ်ဆိုပြီးကလားသူ့ကိုပဲတရားဟောမှတော်မယ်ဒိဋ္ဌိဝိသေစာပြုတ်တဲ့တရားဟောအောင်ရှင်းမလားသူသွားမေးတာနဲ့သူသွားပြီးဖခင်မေးတာနဲ့သူ့ကိုဖခင်ကအခက်ခတ်ပလိုက်မောင်ထွန်းလိုက်သဘောကျသူသွားမေးတာကဒီလေးချက်ဖြစ်ဖို့ဒီလေးချက်တဲ့အချက်ကိုမေးလို့ရှိရင်ဖြင့်ဘယ်လိုဖြစ်ရမှာတော့ဆိုတဲ့အမေတွေကိုဖြည်းခြင်းနဲ့စိတ်ထားနဲ့ဖြေဖို့ရမလားလို့သွားလိုက်တာပါပဲသွားလိုက်တော့ဘုရားကသူ့ဘယ်လိုကဲခတ်လိုက်သူ့ကိုယ်တိုင်ဒိဋ္ဌိဝိသေစာမပြုတ်သေးပါလားဒါကြောင့်သူဒီအထက်မေးရင်ဘယ်နဲ့လုံးမလဲဆိုတော့ဝိသေကိစ္စမလာဘူးလားအဲ့ဒီတော့မှတရားဓမ္မတို့သူ့ကိုပဲတရားဟောရအောင်မယ်ရှင်းမလားဘုရုဟောအောင်ပါဒိဋ္ဌိတွေကိုအဖြေမထွက်နိုင်ဘူးဒိဋ္ဌိဘောအဖြေမပေးနိုင်ပါဘူးဒကာဓမ္မတော့သူ့ဘာလို့အောင်မှာမရပါဘူးအဲလူမာမေးလာလူမာကဆရာလားခေါ်တဲ့လူကိုပဲဒကာဓမ္မတို့လူမာတယောက်ရှိတယ်ဆရာလားခေါ်တဲ့လူကိုဆရာလားခေါ်တဲ့လူကိုကုအောင်မလို့ဖြစ်နေလားမကုရပါဘူးသူ့ကိုယ်တိုင်ကရှင်းရှင်းလင်းလင်းလားဝေဒနာကဒါပြန်သူ့လည်းကုနောက်ပြီလည်းကုဆိုတဲ့အဓိပ္ပာယ်မျိုးမရောက်ဘူးဒီမှာသူကလာပြီသူမသိလို့လားမဲတဲ့အဓိပ္ပာယ်ကိုပဲနေမှာသူ့ကိုကဝေဒနာပဲကြီးဖြစ်နေတာဖရာသိတော့သူ့ကိုယ်ဟောမှတော်မယ်ဒိဋ္ဌိတွေဖြေဖို့မဲဖို့ဆိုတော့နောက်ထားပါဦးရှင်းမလားရှင်းပါဘူးအဲဘုရုကိုဖရာကုကြရမှာပါလိမ့်ရှင်းပါဘူးရှင်အနုရာဓကိုကုကြရမယ်ဆိုတာရှင်းတတ်ကြပါလားအဲဒီတော့ဘုရားသခင်ကိုရမေကြီးကဂိုင်းငါရန်ကိုကအပြစ်စင်သူတက်နေတဲ့အပြစ်သူမသိပဲဖြစ်ပြီးဒီကလာနေတာသူ့ရဲ့ကုသအောင်မှာပဲသူ့ရဲ့တရားဟောင်းမှာတော်မယ်ဆိုပြီးတိပရိဝတ္တဒေသနာဆိုတဲ့ဥစ္စာကိုပါဠိတော်မှာသေးသေးချာချာဟောပါလေ။ရှင်းညာပဲ။ဒါပြန်သူ့ဟောတဲ့တရားဒကာဓမ္မတို့ဒကာဓမ္မတွေသုံးလေးရဟောတာလို့ရှင်းမိသားဖြစ်နေတော့ဒိုင်းဒကာဓမ္မတို့တဲ့ဒါရီခန္ဓာတွေပဲမဟုတ်ဘူးလား။ဒီခန္ဓာတွေဥမာမဲ့ဒါဝိညာဉ်နဲ့ခန္ဓာထားပါတော့။သက္ကဝိညာဉ်မြင်တယ်ဆိုတော့ဝိညာဉ်နဲ့ခန္ဓာပဲမဟုတ်လားမှန်ပါဝိညာဏသိတာပဲဒီပိုင်းဝင်ချင်းသိတယ်ဝိညာဏကအဲ့ဒါလေးဒကာဓမ္မတွေကစဉ်းစားကြည့်သမှာလားတဲ့မြင်ပြီးပြတ်တာပဲမဟုတ်လားဗျာမြင်ပြီးတရှိသေးရလားမရှိပါဘူး
သကဝိညာဏအနိစ္စမဟုတ်လားသကဝိညာဏမြင်မှုသကဝိညာဉ်အနိစ္စမပြည့်ဖြစ်ပြီးပြတ်တဲ့တရားပဲလို့ဆိုရင်လောကကောင်းပြီဒါလေးကိုခင်ဗျားကကဲကွာတဲ့မင်းကိုပဲငါဟောပါမယ်ခန္ဓာငါးပါးတည်းကဒကာဓမ္မတွေအကုန်ဟောဖို့ပါပဲအကုန်ဟောဖို့ပင်ဖြစ်နေကြတာဒကာဓမ္မတွေရှေ့မှာတန်းထားတာပဲရှင်းပြီးပြပါမယ်နော်တခုတိလို့ရှင်းရင်လည်းဥက္ကမအကုန်တူတူပေါ့ဗျာဟောဒီဝိညာဉ်စိတ်ကလေးကဒကာဓမ္မတွေပဲကက်ခတ်ကြည့်ပါအနိစ္စလားအနိစ္စလားမြင်ပြီးပါဖြစ်သွားဩမြင်ပြီးပြတ်တာပဲမျက်လုံးထဲမှာပေါ်ပြီးမျက်လုံးထဲမှာပြတ်တာပဲဒီပင်နေရာမှာရွှေ့သေးလားရှင်းပြီနော်အဲ့ဒီအနိစ္စဖြစ်တဲ့တရားလေးကိုခင်ဗျားကအနုရတာတဲ့ဒုက္ခလားဒုက္ခလားကြွားလို့မေးလိုက်တော့တရားဓမ္မတွေဘယ်နှဖြစ်ဒုက္ခပါဘူးကြည်လေဒုက္ခသစ္စာလေးပဲသူဟုတ်ခုလားဒီပြန်ဘာဖြစ်သေးလဲကောင်းပြီဒီတရားလေးဟာအနိစ္စဆိုလည်းဟုတ်တာပဲဒုက္ခဆိုရင်ဟောအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့ဒီဝိညာဉ်လေးဟာတရားဓမ္မတွေကတွေးစမ်းပါလားတဲ့ဧတမမဧသောမတူဧသောမေအတ္တဆိုတဲ့ဥစ္စာမြန်မာလိုပြန်လိုက်တော့ငါ့ကိုငါငါ့ဥစ္စာလို့ဆိုနေရရင်ဒါပြန်ငါ့ကိုငါငါ့ဥစ္စာငကိုကကိုမဆောင်းနိုင်မပါဘူးပါကြပါငါ့ကိုငါငါ့ဥစ္စာလို့ဆိုလိုရရပါဘောပါရလားဩဒါပြန်ဒီတရားလေးကအနိစ္စတရားဒုက္ခတရားငါ့ကိုငါငါ့ဥစ္စာမဟုတ်တဲ့တရားတပတ်ကြဒီတရားလေးကဘာတရားလဲအနိစ္စတရားဆိုရင်ဟုတ်တယ်နော်ဒုက္ခတရားချင်းငါ့ကိုငါငါ့ဥစ္စာမဟုတ်တဲ့တရားရောဒါပြန်ရင်အနိစ္စဒုက္ခအနတ္တတရားလေးရှင်းမလားအဲ့ဒါတရားဓမ္မတွေကကိုယ်မြင်စိတ်ကလေးပေါ်တိုင်းပေါ်တိုင်းလဲဤတိုင်းပဲဒါလေးကဖြစ်ပြအနိစ္စပဲဖြစ်ပြဒုက္ခပဲဖြစ်ပြအနတ္တပဲဖြစ်ပြဒုက္ခသစ္စာပဲလို့ခင်ဗျားတို့မြင်တဲ့အခါမြင်စိတ်ရှုပေးပေါ့ဗျာသဘောကျအဲ့ဒါကဒီတရားလေးကအနိစ္စဒုက္ခအနတ္တတရားလေးဖြစ်နေတာအနုရတာတဲ့သူကဖြစ်စေတဲ့ဥမာမှာသူနဲ့ပတ်သက်ပြီးကြလားအတူတူဖြစ်တဲ့ဥမာသက္ကဝိညာဉ်သူဖတ်တာဆိုတော့သင်္ခါရခန္ဓာဖြစ်သွားပြီအဲ့ဒီသင်္ခါရခန္ဓာဖြစ်သွားတော့ဒီသင်္ခါရခန္ဓာလေးကလည်းဥက္ကမောရေအနိစ္စလားအနိစ္စလားအနိစ္စပါအဲ့ဒီအနိစ္စဖြစ်တဲ့တရားကိုဒုက္ခလို့ဆိုကြမလားဒုက္ခလို့ဆိုကြမလားဒုက္ခပါအဲ့ဒီအနိစ္စဒုက္ခဖြစ်တဲ့ဖတ်တာလေးကိုငါ့ကိုငါငါ့ဥစ္စာလို့ဆိုနိုင်ရဲ့မဆိုနိုင်ရင်အနတ္တပဲဒါဖြင့်ဒီတရားတွေပေါ်လာပြီအနိစ္စဒုက္ခအနတ္တကြီးဒီဘက်ကပေါ်လာတာဟုတ်ဒီဘက်ကပေါ်လာတာဒီဘက်ကပေါ်လာတာဒီဘက်ကသေတဲ့စိတ်ကလေးရောဒီဘက်ကပြိဋ္ဌေစိတ်ကလေးရောဒါဖြင့်ဒဂါရမတို့ပုဂ္ဂိုလ်တ attva ငုံပေါ့ရှင်းပြီနော်ဒါဖြင့်ဒဂါရမတွေသာနာမှာကုသိုလ်ရှင်စိတ်သာနာမှာဒီနေ့ကပြောခဲ့တယ်တိဖြစ်လို့ရှင်ဖြင့်၄၅ပါးသောစိတ်ကိုပေါ်ရရှုပါတိဖြစ်လို့ရှင်၃၇ကိုပဲရှုပါ36 39ကိုပဲရှုပါလို့ပြောထားတော့ခမည်းတော်သာဏံပေါ်ရာကိုရှုသဘောကျဒါတော့ခွန်ကြီးတို့သမောတော်ရာဆရာကပြပြီးဒီကရာထားရကရာစိတ်ပေါ်မှာဒိဋ္ဌိအများဆုံးဆိုခြင်းကြောင့်စိတ်တဏှုပဒနာရှုရင်ပိုကောင်းတယ်ဒိဋ္ဌိပြုတ်တော့သောတာပန်တည်ရွယ်တယ်ရှင်းမလားဒိဋ္ဌိပြုတ်တော့အဲဒိဋ္ဌိကဘုရုပေါ်မှာသာများပါလေစိတ်ပေါ်မှာသာများတယ်ဆိုတော့ဒကာရမတို့ပဲစိတ်စိုက်နေစိတ်လိုက်ရင်လည်းဖြစ်ဖြစ်ရှိပါအိတ်ချင်တဲ့စိတ်လိုက်ဖြစ်ဖြစ်ပြောင်းနေတဲ့စိတ်လိုက်ဖြစ်ဖြစ်အကုန်ရှိရမှာမဟုတ်လားအေးရုပ်ဆအဆုံးဒကာရမတို့ခြင်းရင်ငယ်ဆုံးနေတဲ့စိတ်လားကောဖြစ်ဖြစ်ရှိရမှာကသွားခြင်းတဲ့စိတ်ကလေးလိုက်ရင်အင်းလှမ်းနေတဲ့စိတ်ကလေးလိုက်ရင်အခုနေရာနဲ့သူစိတ်ကလေးကဟာရယောက်သူဘောပေါ်တဲ့စိတ်ဖြင့်ဟာရယောက်သူဘောညံတဲ့ရှုမျိုးလုံးနဲ့ပေါ်တဲ့စိတ်ဖြင့်မျိုးလုံးနဲ့ညံတဲ့ရှုပေါ့ဗျာဝန်တာတဲ့စိတ်ကလေးလာပြရဘယ်နဲ့လို့ကြဝန်တဲ့စိတ်ကလေးလာပြန်အခုပြည့်ပြည့်ရှိရမယ်လို့ဘုရားသခင်ကိုရောင်မြတ်ကြီးကအင်းဒီစိတ်တွေပေါ်နေအကုန်ဒိဋ္ဌိဖြစ်အောင်မယ်ဆိုတော့ဖြစ်ပြည့်ပြည့်တာရှင်နေတော့ဒကာဓမ္မတို့ငကိုယ်ကလည်းပုဂ္ဂိုလ်သတ္တဝါမဟုတ်လို့ဖြစ်ပြည့်အိဋ္ဌာပဲဆိုတော့မသေးကြဘူးလားဖြစ်ပြည့်ဒုက္ခပဲဆိုရင်ရောဖြစ်ပြည့်ဒီကားလို့ရှင်ငါကငါငါ့စာမဟုတ်တဲ့အနတ္တပဲဆိုရင်ရောသိကြတာမဟုတ်လားအဲ့ဒီကတော့သေချာပြီးဒီကရနေတော့ဒကာဓမ္မတွေခမည်းတော်ဘုရားသခင်ကိုရမကြီးကလည်းဟောရှာတော့သရကစိတ်တံသရကစိတ်တံဤပဇာနာတိသရောကစိတ်တံသရောကစိတ်တံဤပဇာနာတိသမောဟစိတ်တံသမောဟစိတ်တံဤပဇာနာတိဟောရရှိပါကွာမင်းတို့တဏ္ဍပေါ်တဲ့စိတ်တွေကိုရှိပါဆိုပြီးဒီကရဒကာဓမ္မတွေရှိလိုက်လို့ရှိရင်ဒီနေ့ကပြောရနော်ခြေပိုင်းကဧည့်သည်စိတ်ကဘယ်နှခုပါလဲ6ခုအတွင်းဧည့်သည်စိတ်က
ိမ်တဲ့စိတ်ကအဲ့ဒါပေါ်တာတွေပေါ်လာလို့ရှင်အဲ့ဒါအတူပြင်းရတယ်မရှိတော့အတွင်းရတယ်ရှိရင်လည်းအတွင်းရတယ်ရှိပေါ့ဗျာပြင်းရတယ်ပေါ်ရင်လည်းဟာအိမ်တဲ့တစ်ခုပေါ်အိမ်တဲ့တစ်ခုတစ်ခုပေါ်နေတော့တစ်ခုခုရှိရလိမ့်မယ်ဆိုတာသိကြပါလားအဲ့ဒီကဲတဲ့ဒီနေ့ကလည်းပြောခဲ့ပါတယ်တဲ့အတွင်းရတယ်ပြင်းရတယ်အိမ်တယ်လို့ဆိုပြီးကလာမကဲ၅ပါးနဲ့ရှုပေးကြစမ်းပါရှုပေးတဲ့ခါကျတော့ဖြစ်တာနဲ့ပြက်တာပဲတွေ့မှာပါပဲ။ဘာတွေ့ကြမလဲ။ဖြစ်တာနဲ့ပြက်တာပဲတွေ့နိုင်မယ်ဆိုတာမသိကြဘူးလား။အင်းဖြစ်တာနဲ့ပြက်တာဒီဟုတ်တော့အဘဝဒိနာအိဋ္ဌံဆိုတဲ့အတိုင်းဟုတ်တော့ဖြစ်ပြီးအဘဝဒိနာအိန္ဒိယနဲ့မရှိခြင်းဒီဝိညာဉ်အိဋ္ဌံအိဋ္ဌပဲဆိုသဖြင့်ဒကာဓမ္မတို့ဖြစ်ပြက်ဖြစ်ပြီးပြက်သွားတဲ့တရားရှိသေးရဲ့လား။အဲမရှိတာကဘယ်နဲ့ခေါ်ကြမလဲ။မရှိတာမရှိမှန်းသိတာကအဲဝိပဿနာမဲ့သေးချာဖြစ်သွားတော့ဝိပဿနာမဲ့မရဘဲနဲ့လေဥက္ကမောင်ရဲ့လောကုတ္တရာမဲ့မရနိုင်ဘူးရှင်းမလားဝိပဿနာမဲ့မရဘဲနဲ့လေဒါပြန်ဝိပဿနာမဲ့ယဉ်တန်လာပြန်တော့လေလောကုတ္တရာမဲ့ဖြစ်သွားတာပဲရှင်းမလားဒါပြန်ခင်ဗျားတို့တာဝန်ကမရပါလေလို့ဆုတောင်းရမယ်အလုတ်ကိုအသာချိတ်ထားပြီးဒီကရဝိပဿနာမဲ့ကိုကိုယ်တိုင်ကြိုးစားပါရှင်းကြပါဘာလုပ်ကြမလဲဝိပဿနာမဲ့ကိုကိုယ်တိုင်ကြိုးစားလို့ရှင်ဝိပဿနာမဲ့ယဉ်လာလို့ရှင်လောကုတ္တရာမဲ့ဖြစ်မယ်ဖြစ်ပေဘူးလားဝိပဿနာမဲ့ယဉ်လာရင်လောကုတ္တရာမဲ့ဖြစ်မယ်ဆိုတော့အော်တို့အလောက်ကရှုဖို့လို့ပဲသဘောကျတို့အလောက်ကအဲ့ဒါဒကာဓမ္မတွေလောက်ကဘယ်စိတ်ပေါ်လာလားကိုယ်ပေါ်မှာရတဲ့စိတ်ပေါ်လာလေရတဲ့နေရာလေးဖြစ်ဖြစ်ရှုပေါ့ဗျာနားလေးစိတ်ပေါ်လာရင်ဝန်းထဲမှာဝန်းတာတဲ့စိတ်ကလေးပေါ်လာတယ်အဲစိတ်မချမ်းသာတာလေးပေါ်လာတယ်။တန်ရရစိတ်ကလေးပေါ်လာတယ်။စိတ်ကဟိုပြေးဒီပြေးဥဒိစ္စလေးပေါ်လာတယ်။အကုန်ပြည့်ပြည့်ရှိတရားဓမ္မတွေပြည့်ပြည့်ရှိရမှရှိပဲ။ကိုယ်တန်တယ်မထင်ရင်ရှားရှားပေါ်လာတာဟုသည်ပြည့်ပြည့်သာရှိချာ။ပြည့်ပြည့်ပြည့်တဲ့တရားပဲဆိုတာသိကြပါလား။အဲ့ဒီကဲတော့ဟောလိုက်တော့အနုယာရကခန္ဓာ၅ပါးစလုံးကိုဥက္ကမောင်ရေပြည့်ပြည့်ဒီဖရာကဟောလိုက်တော့သူသဘောကျသွားပြီ။ဘာကြရတော့အော်ပုဂ္ဂိုလ်သတ္တဝါငခုကမပါဘူးရှင်းကြလားဘယ်လိုဆုံးဖြတ်ချက်ချရလဲအနိစ္စဒုက္ခအနတ္တကရှိတယ်သူသဘောကျတယ်ဘာသာရှိပါ့အနိစ္စဒုက္ခအနတ္တကရှိတယ်ဆိုတော့သူသူခြေခြေနတ်နာသဘောကျသွားအဲ့ဒီခြေခြေနတ်နာသဘောကျသွားတော့မှသူ့ကိုပဲတခါဘုရားမအောင်ပြန်ပြီးဆက်ပြန်တယ်ပြန်ပြီးဆက်တယ်ဒကာဓမ္မတွေဒါခြေပိုင်းကဖျက်လိုက်ပြီးသူ့ဆက်ပုံမပြသူရတာတဲ့မင်းခန္ဓာ၅ပါးရှိပါလေကွာတဲ့သတ္တဝါမှာပစုလိုက်တဲ့ခန္ဓာ၅ပါးတဲ့ဘိုးရှိသေးရဲ့လားအဲ့တော့မင်းငုံငါမေးကျင်တယ်တဲ့မင်းငုံငါမေးကျင်တယ်သူကြီးတရားနဲ့ဖြေမှရမယ့်ပုဂ္ဂိုလ်ဖြစ်နေတော့တရားနဲ့ဒိဋ္ဌိဝိသေစာသတ်ပေးရမယ့်ပုဂ္ဂိုလ်ဖြစ်နေလို့ခင်ဗျားကတရားနဲ့ဖြေပေးနေတယ်ဆိုတာတက္ကသတုမောင်မြတို့သေချာဖတ်ရမယ်တရားနဲ့ဖြေပေးနေတယ်အောင်တော့လည်းဘာနဲ့ဖြေပေးပါလဲတရားနဲ့ဖြေပေးနေတယ်ဆိုတော့ကျေနပ်လားကောင်းပြီဒါဖြင့်ခေါင်းကအနိစ္စဒုက္ခအနတ္တလက္ခဏာ၃ပါးဟောပြီလို့သူသဘောကျသွားတော့မှအနုယာရသဘောကျသွားတော့မှဥက္ကမောင်ကြီးပြန်စစ်ပြန်တယ်နော်အနုယာရကိုပြန်စစ်တယ်ဒကာဓမ္မတို့သေချာပတ်စံဟေးအနုယာရဘာဒီကံကွာခန္ဓာ၅ပါးရှိတယ်ရုပ်ကိုမင်းနေကားလို့ဆိုရင်ဘတ်တော်ဆိုမလားလို့မေးလိုက်တာဘယ်နဲ့ဖြေကြပါရုပ်ကိုဘတ်တော်လို့ဖြေမလားလို့မေးလိုက်တယ်ဒကာဓမ္မတွေကမဟုတ်ဘူးလို့ဖြေရမယ်ရုပ်ကိုဘတ်တော်လို့ဆိုမလားရုပ်တရား၌ဘတ်တော်လို့ဆိုမလားရုပ်မှာတပါဘတ်တော်ဒီပင်တရားကိုပဲဘတ်တော်လို့ဆိုမလားရှိတာရုပ်နာမရှိတယ်မဟုတ်လားရုပ်နာခန္ဓာ၅ပါးပဲရှိတော့အခုမေးပုံလေးသတိထားစမ်းရတာတဲ့ရုပ်ကိုယ်သတ္တဝါဆိုမလားกว่าလို့မေးလိုက်တယ်ဆိုတော့မဆိုပါဘူးခင်ဗျာဟုတ်ကဲ့ဒိဋ္ဌိဝိသေစာသိသွားလို့အဖြေထွက်လာပြီဒိဋ္ဌိဝိသေစာသိသွားလို့ဘာထွက်လာလဲပြန်ပြီးဒီကလာစစ်တယ်နော်အနုရာဓခင်ဗျာကပြန်စစ်တာဥက္ကမောင်ဘ누구ကဘ누구ပြန်စစ်တာပါလိမ့်ဟုတ်ကဲ့လက္ခဏာ၃ပါးတွေကိုဟောပြီးမဟုတ်လားလက္ခဏာ၃ပါးတွေအနုရာဓခင်ဗျာကိုဟောပြီးဒါဖြင့်ဥမာအတော်ရှင်းသွားပြီဆိုတဲ့အဓိပ္ပာယ်ကိုရောက်ပါလားအနုရာဓမှာတော်ရှင်းသွားပြီတဲ့အဲ့ဒီချိန်ကြတော့မှဒိဋ္ဌိတွေမဲတဲ့အမေးကိုသူဖြေကြအောင်လို့သင်ပါပြီးမောင်းထွန်းလိုက်ရဓမ္မတွေဒိဋ္ဌိမဲတဲ့အမေးကို
ဖြေရအောင်လို့သင်ပေးပါဘူးနော်နုရတာရုပ်ကိုသတ္တဝါလို့ဆိုမလားလို့မေးတော့သူဘယ်နဲ့ဖြေမဆိုပါဘူးဝေဒနာဘဝသတ္တဝါလို့ဆိုမလားသင်ညာရောစေတနာဆိုတဲ့သင်္ခါရတွေရောစိတ်ကိုသတ္တဝါလို့ဆိုမလားဘာမှဆိုစရာမပါမှပါလားသတ္တဝါငိုကမပါလို့ဒကာဓမ္မတို့ဒကာဓမ္မတွေလည်းဆိုစရာမရှိပါဘူးအနုယာရမေတော်လည်းအနုယာရကဆိုစရာမရှိပါဘူးလို့သူဖြေပါတယ်တထက်သေးမကြသေးဘူးလားသဘောပါပြီနော်ဒါဖြင့်ကွာငါဆက်မေးပြရရုံနဲ့ဘုရားသခင်ကိုရမျက်ကြီးကရုပ်၌သတ္တဝါလို့ဆိုမလားလို့မေးလိုက်ဘယ်နဲ့ဆိုကြဒါဖြင့်ရုပ်ကိုကျင်ပြီးဒီကာလသတ္တဝါတပါးတရားလို့ဆိုမလားလို့မေးရင်ရုပ်မှာတပါးသောတ attva ရှိရလားဝေဒနာမှာတပါးရောမရှိပါဘူးရုပ်ဝေဒနာသင်ညာသင်္ခါရပဲရှိတယ်လို့မဆွလိုက်မှတ်လိုက်တာပေါ့ရှင်းညာပဲသူကဒါနဲ့အခုပု္ပ္ပံတစ်ခုခရကသူ့မေးလိုက်ဒီကာလသုံးမှုမြောက်တခါမေးပြန်တယ်ဒါဖြင့်ကွာရမင်းဒီခန္ဓာငါးပါးကိုတ attva လို့ဆိုမလားလို့မေးပြန်ဆိုနိုင်ရဲ့ခန္ဓာငါးပါးခန္ဓာငါးပါးလို့ဆိုရမယ်ဒကာရမလို့တ attva ပါရလားအဲ့တော့နုရတာတဲ့ရုပ်ဝေဒနာသင်ညာသင်္ခါရအပေါင်းကုန်ပဲမင်းသတ္တဝါဆိုမလားလို့မေးလိုက်တဲ့အခါကျတော့နောဟိတံဗန္တိတတပိတော့မဆိုပါဘူးခင်ဗျာ။ဒါနဲ့သတ္တဝါမပါကြောင်းသူသူ့ထဲရှင်းမသွားသေးဘူးလား။ဒါဒါဖြင့်ဥစ္စာသုံးခုပြီးသွားပြီနော်။တဏ္ဍမကရုပ်ကိုသတ္တဝါဆိုမလား။ဝေဒနာသတ္တဝါဆိုမလား။သင်ညာဆိုမလား။သင်္ခါရဆိုမလား။ဝိညာဉ်ဆိုတဲ့စိတ်ကိုဆိုမလား။ဒီအရေသုစာတခုရုံမှာတပါးဒီအရေကိုတ attva ဆိုမလားဒီအရေကိုတ attva ဆိုလို့ပဲရဲ့အဲ့ဒါငါကမရှိတာကိုမရှိဘူးသိထားရဒကာဓမ္မတို့ဘယ်လိုမှတ်ရငါကမရှိတာမရှိဘူးမှတ်သားမှချိုးတဲ့တော်ပေါ့ဆိုတာသဘောပါဗလားဒါနဲ့ဒီပု္ပ္ပာရုပ်ကိုတ attva ခေါ်မလားတင်းနံပါမေပု္ပ္ပာပြေးသွားပြီရုံမှာတပါးတ attva ကိုဆိုမလားဆိုတာတော့ဆိုရရှိရဲ့ရုပ်ဝေနာပညာသင်္ခါရမှာတပါးဝိညာဉ်မှာတပါးပုဂ္ဂိုလ်သတ္တဝါများရှိရလားအဲမရှိဘူးဆိုတာသိကြတော့ဘုရားနှစ်ခုမပြေသေးဘူးလားဒါဖြင့်ရုပ်နာငါးငါးပါးကိုသတ္တဝါဆိုမလားလို့မေးရင်ခန္ဓာငါးပါးကိုသတ္တဝါဆိုမလားမဆိုနိုင်ဘူးကြတဲ့သတ္တဝါပုဂ္ဂိုလ်ခန္ဓာငါးပါးခန္ဓာငါးပါးပဲတရားဓမ္မတွေဒီပြန်ပါပါသေးတယ်ဒါဖြင့်ကွာတဲ့အနုရာဘုရားသုံးခုငါမေးပြီးပြီမင်းနဲ့သရုပ်ကပု္ပ္ပာငံမေးဦးမယ်သူဒိဋ္ဌိဝိသေစာပြုတ်မပြုတ်မင်းနေတာဘုရုမင်းနေတာအနုရာတော်ဘုရားကဒိဋ္ဌိဝိသေစာပြုတ်မပြုတ်မင်းနေတာလို့ဒကာဓမ္မတွေမှတ်လိုက်ရှာမှာနော်ဒါဖြင့်ကွာတဲ့ခန္ဓာငါးပါးမှာတပါးကိုသတ္တဝါဆိုမလားလို့မေးလိုက်ရုပ်မဟုတ်တာသတ္တဝါဆိုမလားဝေဒနာမဟုတ်တာသတ္တဝါဆိုမလားဆိုနိုင်ရလားရုပ်မဟုတ်တာသတ္တဝါဆိုမလားအဝေနာဘုဒ္ဓသတ္တဝါဆိုမလားသင်ညာဘုဒ္ဓသတ္တဝါမဆိုမလားသင်္ခါရဘုဒ္ဓသတ္တဝါဆိုမလားဝိညာဉ်ဘုဒ္ဓကိုသတ္တဝါမဆိုနိုင်ဘူးဆိုတော့မပါဘူးပြောတာနဲ့ရှင်းမသွားဘူးလားပါတော့ပါသေးရလားအဲမပါတော့ရှင်းပြီဒီကလာဒကာဓမ္မတွေတွားပြီတဲ့အဲ့ဒါဒကာဓမ္မတွေလည်းရှင်းဘုရားကလည်းအနုရာဓရှင်းပေးတာနဲ့အခုဒကာဓမ္မတွေဘုန်းကြီးဟောတာလို့သိထားတာနဲ့ဥက္ကမောင်တစ်ဖက်သေးကြပါအလုတ်လုတ်ရုံနဲ့ကြံတော့တဘောကြပါလို့ပါလိမ့်မယ်အလုတ်လုတ်ဖို့အရေးကြီးနေတယ်ဒါဖြိုင်မြင်လုံနိုင်ဖို့ခွင့်ရတဲ့ဓမ္မတွေအရေးကြီးနေတယ်စိတ်တွေပေါ်တိုင်းပေါ်တိုင်းရှိနိုင်ဖို့အရေးကြီးပါတယ်ဆိုတော့ပေါ်ကြအဲ့တော့ခွင့်ကြီးကအထူးမပြောပါဘူးဓမ္မတို့ကိုယ်ကဒိဋ္ဌိဝိသေစာရှိနေရှင်ငရဲမျိုးစိဝင်းထဲမှာအနုပြရတဘောနဲ့ကိန်းနေတယ်လို့မှတ်လိုက်ပါမယ်ဥပမာဒိဋ္ဌိဝိသေစာရှိနေရင်ဘာကိန်းနေတာငရဲမျိုးစိတ်ဂိမ်းပြီးတကာလာနေတော့ကျွတ်တော့ဒီငရဲကောင်ငရဲပင်ကြီးဟာသေတိရှာမဲ့နိုင်တဲ့သူဒီငရဲမျိုးစိတ်ကနတ်ပြေရောက်သွားတယ်မမရသေးလို့ရှိရင်ငရဲမျိုးစိတ်နတ်ပြေပါသွားတာသဘောကျလားမြမပြေရောက်လို့ဒိဋ္ဌိဝိသေစာကမပြုတ်လို့ရှိရင်ဒိဋ္ဌိဝိသေစာဆိုတဲ့ငရဲမျိုးစိတ်ဟာတကာဓမ္မတို့မြမဝန်းထဲမှာရောအနုတ္တရာသဘောနဲ့မရှိဘူးလားအေးဒါကြောင့်ဒေဌာနုတ္တရာအနုသေးတိယမိုက်ပါဠိတော်များမှာအမှန်တလားပါတယ်နော်အဲ့ဒါလေးထောက်ကြည့်တဲ့အခါကျတော့ဩဘယ်သွားနေလို့မှစိတ်မချပါလားငရဲမျိုးစိမရှိရင်ငရဲစိတ်ချရငရဲမျိုးစိမရှိရင်တော့ဖြင့်
ငရဲစိတ်ချငရဲမျိုးတွေရှိလို့ရှိရင်ပြန်လူပြင်းနေရောစိတ်မချရနတ်ပြေသွားရောဓမ္မပြေသွားရောစိတ်မချသေးပါဘူးတဲ့ဒါဖြင့်ငရဲမျိုးတွေဖြုတ်ဖို့ဆိုတော့ခန္ဓာ၅ပါးလည်းသိထားဖြစ်ပြတရားမှန်လည်းသိထားဖြစ်ပြသိလို့ဖြစ်ပြမောအောင်လို့ဖြစ်ပြဆုံးမသာလင်နိဗ္ဗာန်မြင်မှဒိဋ္ဌိဝိဇ္ဇေချာကငရဲမျိုးစိတ်ဝန်းထဲမှာမက်ကနေပြီးဒီကလည်းခြေမုံပလိုက်လို့အကုန်ပြုတ်ပြုတ်ပြုံးနေဆိုတာဥက္ကမမှားရလိမ့်မယ်ဒါဖြင့်ဒကာဓမ္မတို့ငရဲမျိုးစိတ်ဝန်းနဲ့ရှိနေတဲ့ပုဂ္ဂိုလ်မှာဘာကိစ္စသမီးကိစ္စစီးပွားရေးကိစ္စတဲ့ကိုယ်ဝန်းနဲ့မှာရှိတဲ့ငရဲမျိုးစိတ်ဩငါသေးလို့ရှိရင်ငရဲရောက်သွားမှာပဲဆိုလို့ရှိရင်ဖြင့်ငရဲမျိုးစိတ်ဘာကိစ္စသမီးကိစ္စရွှေကိစ္စမျိုးကိစ္စတဲ့ဒိဋ္ဌိဖြုံးမှုဝိသေကိစ္စဖြုံးမှုအရေးကိုခင်ဗျားတို့ကြည့်ပြအောင်ကြည့်ပါဆိုတာကိုတရားအရေးလဲလားလို့ပြောမပြောရဘူးလားဘောပါကြ။သာယသမီးစီပွားရေးကိုဘယ်လိုပဲခင်ဗျားတို့မလုံနိုင်လို့ဘုန်းကြီးကမဟောပါဘူး။သို့သောငရဲမျိုးစိတ်ဖြုံမှုနဲ့သာယသမီးအရေးကိုလုံမှုနဲ့ခင်ဗျားတို့ကိုယ့်ကိုယ်ကိုသနာရင်ဘယ်ဟာလုံထိုက်ကြလဲ။ပေါ်ကြ။တကွတ်တတ်တတ်မေးပြီးဆရာဘုန်းကြီးကဟောနေတယ်ဒီလိုမယူလိုက်ပါနဲ့။ဒီလိုမယူပါနဲ့။ကိုယ့်ကိုယ်ဖြစ်ပါတယ်ခင်ဗျားတို့သနာပါတယ်ဆိုလို့ရှိရင်ပြင်ကိုကိုရေးချိုးကြကိုကိုဆေးတိုက်ကြကိုကိုထမင်းကျွေးကြဥက္ကမောင်တို့ဗျာဝတ္တရားကြီးဗျာသနာလုံးတို့ခြေလုံးတို့မြစ်တာဖို့ဒါတော့မှအဟံဝေတော်ဟောမိငါရင်ချမ်းသာပြရစီဆိုတော့မပါဘူးလားဒါတော့တောင်ချစ်တဲ့ပုဂ္ဂိုလ်ဒါတော့တောင်ပဲကိုကိုကိုသနာရတဲ့ပုဂ္ဂိုလ်တွေရှင်လေးကိုက်မဆိုးရတောင်းလို့နဲ့ဖယ်ပြစ်လို့ဟင်ရှင်ရဲ့ကလေးနဲ့ဖယ်ပြစ်လို့မရှိကြဘူးလားဗျာရှင်လုံးဘောလုံးရှိအောင်အင်ကြီးကျဲကောင်းမုံမဆောက်ကြလို့ဒါတွေပါကိုကိုကိုသနာရတဲ့ပဲမပါဘူးလားရှင်းမလားအဲ့တော့အဲ့ဒီသနာရာကသနာစေမဟုတ်ပါဘူးတဲ့ကိုယ့်ကိုယ်ထဲမှာဒိဋ္ဌိဝိသေကိစ္စဆိုတဲ့ငရဲမျိုးစိတ်ရှိတယ်ဥက္ကမောင်ရအဲ့ဒါအရင်ထုတ်ပြမနိုင်မှကိုယ့်ကိုယ်သနာရာရောက်ပါတယ်ရှင်းမလားကိုယ့်ကိုယ်ရွှေရသိနေအောင်ဟောစိတ်နေအလုံးစုံကုန်တကူလုံးကိုသိမ့်ပြဖို့လောက်ခြေထားလေဒါကငရဲမျိုးစိတ်ကဝန်းနေရှိနေလို့ရှိရင်ဖြင့်ဥက္ကမောင်စိတ်ချရပါလားစိတ်ချပါဘူးစိတ်ချရသေးတော့ဒဂရမတို့ကိုယ့်ကိုယ်ကိုသနာခြင်းအစ်ကဒိဋ္ဌိဝိသေစာဝန်းထဲမှာရှိတဲ့ငရဲမျိုးစိတ်ကိုဖယ်ထုတ်ဖို့အရေးကိုကြီးအောင်လုပ်နေတဲ့အရေးကြီးလုပ်နေတဲ့ပုဂ္ဂိုလ်သားကိုယ့်ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်သဘောပါကြကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်ကဘာလို့ညာဒိဋ္ဌိဝိသေစာအရေးကြီးဖြုတ်နေတဲ့ပုဂ္ဂိုလ်ကကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်စိတ်နေခြင်းများတွေစင်မိကားတွေဝယ်ရှိနေတဲ့ပုဂ္ဂိုလ်ကိုကိုယ့်ကိုယ်သနာတဲ့ပုဂ္ဂိုလ်လို့ဆိုရမှာလားဥက္ကမောင်အဲ့တော့ဒကာဓမ္မတွေယောဂရှိလို့ရှိရင်ပျောက်တာအကောင်းဆုံးပဲဆိုတာဒီဘာမှဆုံးမဲ့ချပေးနေကြမလို့ပါဘူးလူသေးရငရဲမျိုးစိတ်ရှိနေတဲ့ယောဂကိုငရဲမျိုးစိတ်အရင်ကုပစ်ပြီးမှကျွတ်တော့ဒီကားလို့ဆိုရင်အေးချမ်းချမ်းနေဖို့ဝတ္တရားမရှိဘူးလားရှိပါဘူးအဲ့ဒီငရဲမျိုးစိတ်ရှိနေတော့ဒီဒိဋ္ဌိဝိသေကိစ္စကပဲပြိတ္တိကျိုးပြေးလိုက်တဲ့အခါကျတော့ငရဲကောင်ကြီးတွေဖြစ်ပြီးမလာပဲဘူးလားမလာပါဘူးအဲ့တော့ဒီငရဲကောင်ကြီးတွေပြိယာကစီမံလိုက်ပါလိမ့်မလို့ဆိုတော့ဒိဋ္ဌိဝိသေကိစ္စရှိလို့ကံကစီမံလိုက်တာဒိဋ္ဌိဝိသေစာမရှိတဲ့ပုဂ္ဂိုလ်ကြတော့ကံကမစီမံပါဘူးရင်းမိဗလားဒိဋ္ဌိဝိသေစာရှိတော့ဖြင့်ကံကစီမံလိုက်တော့ကျက်တော့မငရဲကောင်ဆိုတဲ့ခန္ဓာကြီးမပေါ်ပေဘူးလားဥပပရိသေဘောနဲ့ပေါ်လာတော့ဩဒိဋ္ဌိဝိသေစာရှိတဲ့ပုဂ္ဂိုလ်မှာငရဲမှာရောက်တဲ့ပစ္စည်းနဲ့ဆက်ရကလားခန္ဓာနဲ့ဆက်ရကလားပေါ်ကြဗလားဘာနဲ့ဆက်ရဩတရားတော်မှာတို့ခမရတို့ဟာခန္ဓာနဲ့ဆက်ရတဲ့အလုပ်လောက်လောကကြီးမှာပြင်ရှုံးတာဘယ်ရှာတွေ့တော့တွေ့ကြပါ့မလဲကဲတရားတော်မှာတိပြန်မကြည့်ပါနဲ့ဝတ္တေတိကားလို့ဆိုလို့ရှိရင်တိပြန်နွားပခုံးနဲ့အမှုထမ်းရမြင်းမှာလည်းတရားတော်မှာတို့သိတဲ့အတိုင်းပဲအင်းပခုံးနဲ့ပဲအမှုထမ်းရတယ်ပဲထားပါဦးတော့နော်ဝတ်ကပါနဲ့လူတွေအတွက်အမှုထမ်းရတော့မေးလို့ရှိရင်ဖြင့်အသားနဲ့အမှုထမ်းရထိတ်ကကဲဒါပြန်ခင်ဗျားတို့ဘယ်မှူတန်းကြိုက်ကြုံလို့မေးလို့ရှိရင်ပြင်ဖြစ်ချင်းဖြင့်မြင်းပြရတာတော်သေးသဘောကျဝက်ပြရတာတော့တော်ပါမလားဥက္ကမောင်ဘာဖြစ်ချင်းနော်ဘာမှမဖြစ်ပြရဘူးရုပ်ပြကြလားဘာမှမဖြစ်ချင်းကြပါနဲ့ဆိုတဲ့ဥစ္စာဆိုတော့ပြန်အဆိုးကြီးပဲပခုံးနဲ့မှူတန်းရလဲဒကာဓမ္မတွေအမှန်တန်ကျမ်းန်းတာပဲဆိုလိုက်ဗလားဘာလဲအသားနဲ့မှူတန်းရတဲ့ငါတို့ဝက်တို့ကြက်တို့ဆိုတော့ဥက္ကမောင်သာမဆိုးဘူးလားအသားနဲ့မှုထမ်းရဒါပြန်ငရဲကြတော့ဘာနဲ့ကြွတော့နှိမ့်စီအောင်လုပ်ရမှာပါလေ
ခန္ဓာနဲ့နဲ့စီအောင်မှုထမ်းရမယ်ဆိုတော့ဝဲလိုပဲအသားနဲ့မှုထမ်းတယ်လို့ဖြစ်နေသဘောကြကြဘာနဲ့မှုထမ်းရမှာလဲအသားနဲ့မှုထမ်းရမှာဖြစ်နေတော့ထမ်းနိုင်ရပါမလားလို့မေးကြည့်တော့ဘသူမှဒီထဲထမ်းနိုင်မဲ့ပုဂ္ဂိုလ်တယောက်မှမပေါ့ထမ်းကျင်တဲ့စိတ်ကပေါ်ကြတယ်ဘာဖြစ်လို့မပေါ်တော့အာဒီဥစ္စာတော့မကြိုက်နိုင်ဘူးဗျာမကြိုက်နိုင်ပါဘူးဒီဃာမတို့အသားနဲ့မှုထမ်းရမယ်ဆိုလို့ရှိရင်ဖြင့်ပခုံးကြိုက်သေးတယ်ပြုံးမောင်ကြီးအသားနဲ့မှုထမ်းရမယ်ဆိုတော့ဓမ္မတွေပခုံးနဲ့ထမ်းရတာကဘယ်နဲ့လဲတော်သေးတယ်အဲ့ဒါတော့ဖြစ်ခြင်းအလားမေးတော့ဖြစ်ခြင်းပါဘာလဲမဖြစ်ခြင်းပါဘူးဆိုလို့ရှိရင်ဖြင့်ဒီတဲ့ဆိုရတာကဓမ္မတို့အသားနဲ့လည်းမှုထမ်းရသေးတယ်အသေးလည်းမသေးရဘူးတဲ့ဘက်ကဥမာလမ်းကြီးမိသွားတယ်ဆိုသေပြီးဒီကလာသူ့အသားနဲ့မှုထမ်းရသေသွားတာပဲသေပြီးတော့အသားတွေကမှုထမ်းနေတော့သူသေသေးရလားတော်သေးတယ်မဟုတ်လားငရဲရတာမီးတဲ့မှာအရှင်းလန့်လန့်နဲ့မှုထမ်းရဘယ်လိုဆိုကြလဲဒါကဝဲမှုထမ်းတယ်ကြိုက်ဖို့တော်သေးမရဲမှုထမ်းသေးတယ်ထိုးပေါ်ကြပါလားဘယ်မှုထမ်းကသာထိုးလို့အဲ့ဒီတော့ဘုရားသခင်ကိုရုံးရဲ့ကြီးကဩဒီငရဲကကွာတဲ့ငါမြင်ငါဖျားဖြစ်တဲ့နေကပဲစပြီးမြင်ပါတယ်တဲ့အရှင်တိုင်းအမှုထမ်းရတာဟေးတဲ့ကာမကုံတွေးအရှင်တိုင်းမိတဲ့မှာအမှုထမ်းကြီးရတဲ့မှာအမှုထမ်းဒါကြောင့်ခံမိဒီနီယာပြပိဒီနီယာမှာပဲပြန်ဆက်ပြီးအမှုထမ်းဆိုတော့ဥက္ကမောအသေးအမှုထမ်းရလို့ရှိရင်လည်းတော်သေးတယ်တခါသပိသေးသေးတဲ့သားတွေအရကဝေစားခိစ္စမရှိဘူးသူလာတည်သေးရဲ့အဲ့ဒါတော်သေးတယ်လို့ဥက္ကမောဆိုရဲမဆိုရဲဟောထားနိုင်ဆိုရဲမဆိုရဲဟိုမှာအရှင်ငတ်လာမှုထမ်းရမယ်ဆိုတော့ဒကာဓမ္မတို့ဒီထဲမှာမိတယ်မပြေးရမယ်မိတယ်မှာကအသွားပြန်လုပ်နေရမယ်လောင်လိုက်တဲ့မိကလည်းဒီနေရာမှာဥက္ကမောင်မိကခြေတော့လောင်လိုက်တဲ့ခြေတော့ပဲကျွတ်ကြ။နောက်ခြေတော့နဲ့ပြန်ပြေးပြေးလို့ခြေတော့ပြန်ကျွတ်ကြ။ဆိုတော့ဒကာဓမ္မတို့ဒိဋ္ဌိဝိသေသတ္တိသေးသလား။ဒါပြန်ဒီရေးရဒကာဓမ္မတို့သာယသမီးစီဝါရေးတဲ့အပယ်ငရေကောင်းနဲ့ဖြုတ်ရေးကိုဥက္ကမောင်ကိုကြည့်ရမယ်လို့ဆရာသမားပြောတာဘုန်းကြီးများဟောတာဒီဘုရားဟောတာဒီဒကာဓမ္မတို့ညှင်းဆံပြီးပေတေတေလုံနေဖို့တော့မတော်ဘူးထင်တယ်။ဒီတန်းပေးရတယ်များပါသေးလားဒီနေရာမပါဘူးအိမ်ကျမှပေးကြတယ်အိမ်ကျမှပေးရခင်အတော်ဆိုးတာဒိုင်းနာပြန်ဒကာဓမ္မတို့အနုရာဓကိုအခုဝိတုဒီကားလို့ဆက်လက်ရှင်းဖြင့်ဘုရားသခင်ကိုရမေကြီးဒီသစ္စာဆိုင်အောင်အနုရာဓခေါ်ရအခုအိဋ္ဌဒုက္ခအနတ္တသာခေါ်သေးတာကိုပုဂ္ဂတ္တဝမပါဘူးငါသူဖြုတ်ပါသေးတယ်ဆိုတာသဘောကျအဲ့တော့သူဒိဋ္ဌိဝိသေစာတော့ဒကာဓမ္မတွေသိတယ်ဒါရင်နဲ့ခொနဲ့ကလေးချက်မေးလိုက်တဲ့ကသူဒိဋ္ဌိဝိသေစာရှိသေးရဲ့သတ္တဝါတွေရုပ်ကတ္တဝဆိုမလားဆိုတော့လေခொနဲ့ဖြေကြဝေဒနာကတ္တဝဆိုမလားဝေဒနာမတရားကိုကတ္တဝဆိုမလားခန္ဓာငါးပါးအပေါင်းကတ္တဝဆိုမလားခန္ဓာငါးပါးမှတရားတော်တရားကိုကတ္တဝဆိုမလားအဲ့တော့ဒကာဓမ္မတွေကသိနေတော့ဩဘယ်ရင်တ attva ပါရမလို့အိဋ္ဌတရားဒုက္ခတရားအနတ္တတရားဒုက္ခသစ္စာတရားတွေပဲဓမ္မတွေကဘာမှမရှိဘူးဆိုတာဒကာဓမ္မတွေပေါ်ကြဒါပြန်တ attva သိရင်ဖြစ်သေးသလားဆိုတာဖြေရရှိရလားတ attva သိရင်မဖြစ်တော့ဘူးလားဆိုတာပုဂ္ဂိုလ်မှန်ပါပဲဗျယုံနံဖြစ်ဖြစ်ပဲရှိတာတ attva ကိုပါကြရဲ့အဲ့ဒါဒီနေ့ရှင်းနေအောင်ဟောပါတယ်နေ့ဖြင့်သစ္စာဆိုင်အောင်ဟောလိုက်မယ်ကဲဒါပြင်ဒကာဓမ္မတို့ပဲဒီခန္ဓာငါးပါးဖြစ်တဲ့တရားမှာတပါဘာများရှိသေးလဲအဲ့ဒါခင်ဗျားတို့အိမ်ကြတဲ့ခါကျတော့ခွန်ကြီးတနေ့ကသင်ထားတဲ့ပေါ်ရဲစိတ်တွေကိုအကုန်ရှုပြီးဒီကလာနေကြလို့ရှိရင်အဖြစ်ပြက်တွေမြင်လို့ရှိရင်လေဒကာဓမ္မတို့ဒိဋ္ဌိကွာပါလိမ့်မယ်ကွာပဲဘူးလားကွာရင်လည်းမကောက်ဒီအဖြစ်ပြက်တွေကကိုယ့်အသေးကိုမြင်ရတဲ့ဖြင့်ကိုယ့်ဖြစ်ပြက်ဆိုတာကိုယ့်အသေးလို့တနေ့ကဟောခဲ့အဲ့ဒီကိုယ့်အသေးကိုမြင်ရတဲ့ဖြင့်လေဒီသင်ကြီးလိုချင်သေးရဲ့မလို့ချင်းမောင်းလာလိမ့်မယ်ဆိုတော့နိဗ္ဗာန်ဉာဏ်นี่မတက်ပြီလားအေဝမေတ္တံယထာဘုဒ္ဓံသမဗိညာတ္တဗံအေဝပသံပိတ်ခွေသုတဝါရိယတောကယူပသမိဘိနိဗ္ဗာန်တိဆိုတဲ့အတိုင်းညှိွေလာပါလိမ့်မယ်နော်ညှိွေလာပြီဒီကလာဩကိုခဏခဏဖြစ်ပြီကိုခဏခဏသေးနေရတဲ့အဖြစ်ဖြစ်ကလေးတွေအောင်ငကောမိမိတင်နေတယ်မိမိမွေမိမိသေးနေရတဲ့အသေးကြီးကိုနောက်ညာကနေရှုရတဲ့ခါကျတော့ဩမိမိဖြစ်ကြီးကဒုက္ခသစ္စာအစ်စ်ပါလားလို့ပေါ်လာတယ်မပေါ်ဘူးလားတတရားစင်ကြတော့ဒုက္ခသစ္စာအစ်စ်ပါလားလို့မပေါ်ပါနဲ့ဆိုလို့ရပါအဲ့ဒီဒုက္ခသစ္စာအစ်စ်ကလေးပေါ်လာသေးနေတဲ့ပြင်တဲ့ချဲတဲ့တခါတည်းခင်ဗျားတို့ဒုက္ခပိုင်မင်းနေနေသိလို့ခင်ဗျားတို့ရှုနေတဲ့ဉာဏ်ဒီဒုက္ခပဲမလှဲ့ပဲနဲ့ဥက္ကမောင်ရေနိရောဓပဲလှဲ့ဆိုးပြီနဲ့
တပြိုင်တည်းထဲလဲဒိဋ္ဌိဝိသေစာအမြတ်ပါပြုတ်ငရေမျိုးတွေပြုတ်ထွက်တာဘယ်တော့မှမကြတော့ဘူးဆိုတာတခါတည်းမှတ်ပြီတော့ဒါဖြင့်ဒကာရမတို့ဒုက္ခချုပ်ရမြင်မှငရေမျိုးစစ်ကလုံးလုံးရှင်းမယ်ရှင်းကြပါလားကဲနိုင်ရှိပြီယနေ့ဒီရင်တော်ကြလို့